ဒီညသင်မှာကတော့နော်Diploma General Engineering ADMEC206 ရဲ့ Engine Principle အကြောင်းကိုသင်မှာဖြစ်တယ်။ Engine Principle နဲ့ပတ်သက်တဲ့ lesson ကိုကြည့်ပါair filter တွေပြီးဆောက်တဲ့ပုံစံတွေDiploma ရဲ့ Electromechanical and Construction Engineering သင်ခန်းစာကိုစတင်သင်ကြားမှာဖြစ်ပါတယ်။မသင်ကြားစီမှာဆိုရင်ဒီနေ့သင်ခန်းစာကိုဘယ်ကနေယူရမလဲဆိုတာကိုပြောမယ်။သက်ဆိုင်ရင် www.iqi Technical College ကိုဝင်လိုက်ပြီးအပတ်စဉ်သင်ခန်းစာရယူရန် www.iqi Technical College weekly.atm တို့ create လုပ်လိုက်။လုပ်လိုက်တဲ့အခါမှာဆိုရင်အဲ့မှာ Advanced Diploma Course button ကိုဖွင့်မယ်။ဒီမှာ Form 108ကADMEC Learning Scope အဲ့ဒါကိုလုပ်လိုက်မယ်။လုပ်ရစေတာ unit တွေတွေ့မယ်။ခုတင်နေတဲ့ပါဆိုရင် mechanical ကိုတင်ပါ ADMEC206 General Mechanical Engineering တို့ click လုပ်လိုက်မယ်။ဒါလုပ်တဲ့အခါမှာကျွန်တော်အခုပြင်နေရ engine set တွေအကြောင်းပြင်တာ။ဟိုနေ့ကပြင်ပြီးသွားတာ iron rod တွေအကြောင်း welding တွေပြင်သွားပြီး air conditioning အကြောင်းပြောပြီးသွားပြီဖြစ်တယ်။အခုပြောနေရဆို engine set တွေ welding အကြောင်းပြောပါပြီ။နော် engine တွေကိုတင်တယ်။နော်ဒီမှာ principle of engine ဆိုတာရှိတယ်။ principle of engine ကို click လုပ်လိုက်မယ်။ဒါ engine နဲ့ပတ်သက်တဲ့ဒီဆောက်တဲ့ video တွေအဲ့ရနေပြီးတော့ link ကကြည့်လို့ရတယ်။ engine ဒီဆောက်တဲ့ engine operation engine assembly နောက်က gear box တွေဘယ်လိုအလုပ်လုပ်တယ်လဲ hydraulic part တွေဘယ်လိုလုပ်တယ် power steering ဘယ်လိုလုပ်တယ်ဒီဟာတွေ control တွေ oil part တွေအဲ့ဒါတွေရှိတယ်အဲ့ဒါတွေက video တွေရှိတယ်ကိုယ့်ဟာကို YouTube video တွေတင်ထားတာဖြစ်တယ်မှတ်စုတွေကတော့ P7 engine 1ဟိုတည်းကပြီးသွားပြီ P7 engine 2ပြီးသွားပြီခု P7 engine 3 engine 4ဆိုတာတွေ့မယ်အဲ့ link အောက်မှာရှိတဲ့ P7 engine 4 download လုပ်လိုက်ဆိုရင်အခုတင်နေတဲ့မှတ်စုကိုတွေ့ရမှာဖြစ်တယ်ဒါအဲ့မှတ်စုဘယ်ရရတယ်ဆိုတာကိုပြောပြတာဒါ P7 engine 4အဲ့မှတ်စုမှာပါပဲဆိုရင် page number နော်1မှာပါပေါ်ပြရတယ်ဆိုရင် engine set နဲ့ပတ်သက်တာဟိုတည်းက piston set တွေအဲ့ set ကြီးတွေမှာ diesel set ကြီးတွေမှာဒီနော် diesel engine တွေကိုလေထည့်ပေးဖို့လိုတယ်ဒါ scavenging air လို့ဆိုတယ်အဲ့ဒီမှာရှိတဲ့ piston အိုးကလေကနေပြီးလာပြီးတော့လေကိုထည့်ပေးတဲ့ပုံစံလေထည့်တဲ့ပုံစံလေပြန်ထုတ်တဲ့ပုံစံengine တွေကိုလေထည့်တဲ့ပုံစံလေထုတ်တဲ့ပုံစံကိုဒီမှာဖော်ပြထားတယ်ဒါဆိုရင် piston ရှိတယ်ရေထက်တဲ့နောက်ပြီးလေထွက်တဲ့ exhaust gas ကနေပြန်ပြီးထွက်လာတဲ့အဲ exhaust gas မှာturbo blower နဲ့လေကိုပြန်ပြီးတော့မောင်းပြန်ထုတ်ပေးတဲ့ပုံစံလေးအဲ့ဒါ page 2နဲ့ page 3မှာတွေ့ရမှာဖြစ်တယ်ဒီမှာလည်းအဲ့မှာလည်းဒီ business ပတ်သက်လို့နော်လေအထုတ်အသွင်းစနစ်အဲ့ဒါဆိုရင် page 3မှာ2မှာတွေ့ရမှာဖြစ်တယ်နောက် page 3မှာကျတော့ engine set နဲ့တိစောက်တဲ့ပုံလေးအဲ့မှာဆိုရင် piston တိစောက်တဲ့ပုံလေး turbo blower တွေ air filter တွေတိစောက်တဲ့ပုံစံတွေ piston တွေထိုင်တဲ့ပုံစံတွေအဲ့ဒါရဆိုရင် page number နော်4မှာ3မှာတွေ့ရမှာဖြစ်တယ်နောက် page number 7ကြည့်မယ် page 7ကတော့ starting air system engine ကိုလေထုတ်သွင်းတဲ့စနစ် starting air systemဒီတဲ့ engine set တွေကိုလေဘယ်လိုသွင်းမလဲအဲ့ပုံစံကိုတော့ပုံတွေဆွဲပြထားတယ် starting air system ဒီမှာဆိုရင် starting air system ရဲ့ပုံ page number 8မှာတွေ့ရမယ် starting air မှာဆိုရင် compressor ရှိတယ် compressor ကနေ piston ignition bar system တွေနော်ဒီ air fluid ကနေလေရတဲ့လေကိုမှဘားနဲ့ထုတ်ထည့်ပြီးတော့မှဒီ piston bar တွေကိုထည့်မယ်အဲ့မှာ marine engine ရဲ့ဆက်မှာနော်ရှင်းကြောင်းပြန်လဲလို့လည်းရတယ်ရှေ့သွားလဲလို့ရတယ်အဲ့လဲတဲ့ပုံစံကလေးသွားတဲ့ပုံစံမျိုးပေါ့လေအင်ဂျင်ကိုရှေ့ကိုလဲစေတာအနောက်ကိုလဲစေချင်တာအဲ့လဲစေချင်တဲ့ပုံစံကိုမူတည်ပြီးတော့မှတော့ဒီလိုပြတဲ့ gear box ကိုမူတည်ပြီးအဲ့ piston bar ကိုဒီဆောက်တဲ့ပုံစံလေးထိုင်တဲ့ပုံစံအဲ့ပြီးတော့မှဒီအဲ့နေပြီးတော့မှဒီ engine set တွေကိုဒီတွင်းတဲ့စနစ်တွေဒါကဘာလဲဆိုရင် starting air system နော် compressor ကနေစီ air tank ကနေစီတော့မှလေကနေပြီးဝင်လာတယ်အဲ့မှာ gear box လေကိုဥဒီကျပြောင်းတဲ့ကိရိယာအဲ့ရနဲ့စီဒီပစ္စည်းသွားတဲ့နော်ပစ္စည်းအိုးတဲ့ကိုလေဘယ်လိုတွင်းရမယ်ဆိုတာကို page number 8မှာတွေ့ရမှာဖြစ်တယ်
page 7နဲ့ page 8မှာတွေ့ရမှာဖြစ်ဒါ study air system ရဲ့စီစဉ်မှုတွေပေါ့လေတော့ page နော်11ကို page 11ကိုကြည့်လိုက်မယ်အဲ့တော့ဒါကတော့ static air system နဲ့တခုရဲ့ပတ်သက်တဲ့เนาะတိဆောက်တဲ့ပုံစံပေါ့အဲ့ရနေစပြီးတော့မှ air တဲ့ကနေပြီးတော့မှเนาะ G ကိုဘယ်လိုလာလဲเนาะလာတဲ့ပုံစံမျိုးတွေပေါ့လေဒီဒါတော့ pure tank ပေါ့ pure supply system ပေါ့ pure ဆိုတာတင်ပေါ်မှာဆိုရင် heavy wide နဲ့ diesel wide ရှိနေတယ်အဲ့ဒီ heavy wide diesel wide ရှိတဲ့ဒီ heavy water tank တွေအကြောင်းအဲ့ဒါကြီးပုံစံတွေအဲ့ရမှာ pipe line တွေကနေစီးပြီးတော့ pure feeder နဲ့သွားမယ်အဲ့ pure feeder မှာဆိုရင်เนาะသူကပန်နေနဲ့ဘယ်လိုဆက်သွယ်တယ်နောက်ဆုံး engine စက်ကိုသွားတဲ့စနစ်ဒီဒါ pure supply system နဲ့ပတ်သက်လို့เนาะ page 11မှာတွေ့ရမှာဖြစ်တယ်နောက်က page 28ကြည့်မယ်အဲ့တော့ဒါဆိုဒီကရှိတဲ့ pure distributor ဒါတော့ distributor နဲ့ plug တွေနဲ့ spark plug တွေပေါ့လေဒီ engine စက်တွေမှာเนาะဒီ spark engine စက်ကိုဘာလို့ပေးရမလဲဆိုရင် engine ကိုမီးပေးတဲ့စနစ်เนาะ pure ပေးတဲ့စနစ်ပေါ့เนาะဒီ engine စက်တွေမှာ cylinder ဘယ်နှလုံးရှိတယ်အဲ့ဒါကိုမူတည်ပြီးတော့မှ distributor ရှိတယ်နောက် pure plug တွေရှိတယ်အဲ့ distributor နဲ့ pure plug တွေเนาะနောက်ကဒီ control circuit တွေ ignition coil control circuit တွေဆက်တဲ့ပုံပေါ့လေ engine မှာရှိတဲ့ pure plug တွေသူက distributor ပေါက်ရှိတယ်နောက်ပြီး control circuit တွေအဲ့ဒါကြီးပုံကတော့ဗာလဲဆိုရင်ဒီ Dassi engine တွေရဲ့ မှတ်တဲ့ pure စနစ်ကြောင့်ကိုပေါ်ပြတယ် pure plug တွေဘယ်လိုစီစဉ်မလဲ pure distributor ပေါက်ဆိုတာဘယ်လိုထားမလဲเนาะပြီးတော့မှအဲ့ဒါနဲ့ပတ်သက်လို့ဘယ်လိုเนาะ supply electrical supply ဘယ်လိုပေးမလဲအဲ့ဒီပုံက page 28မှာတွေ့ရမှာဖြစ်တယ်နောက် page 43ကြည့်မယ်ဒါနဲ့ပတ်သက်လို့အကြောင်းအရာအသေးစိတ်ကတော့အဲ့ဒီစာမျက်နှာမှာအသေးစိတ်ဖတ်ကြည့်ပါအခုကဘယ်ဟာပါရှိတယ်ဆိုတော့ကျွန်တော်ပြောပြတာဖြစ်တယ်page 43ကတော့ဗာလဲဆိုရင်ဒီ engine set တွေနဲ့အကြောင်းပေါ့လေ diesel engine နဲ့ပတ်သက်တဲ့အကြောင်းအရာ page 43မှာရှိမယ်เนาะအဲ့ page 43က diesel engine ကဆိုရင်တော့ဒီ power တစ်ချိန်ရဖို့တဲ့ crankshaft တစ်ပတ်လေးရတယ်ဒါ2 cycle engine လို့ခေါ်တယ်4 cycle engine တော့ power တစ်ချိန်ရဖို့တဲ့ crankshaft နှစ်ပတ်เนาะ720 degree လဲရတယ်ဒါဆိုရင်เนาะ4 cycle diesel engine ခေါ်တယ်အဲ့တော့ဥပမာပြ cylinder ၄လုံးရှိတယ်ဆိုရင် crankshaft တစ်ချိန်မှာเนาะ720ကို4နဲ့ဆို180 degree လဲရမှာဖြစ်တယ်တကယ်လို့ cylinder 8လုံးရှိတယ်ဆိုတော့ power stroke တစ်ချိန်ရဖို့အတွက်ကဆိုရင်เนาะတစ်ခုကဆိုရင်90 degree လဲရမှာဖြစ်တယ်။နောက်တော့အဲ့မှာရှိတဲ့ cylinder နဲ့ timing diagram ပေါ့ timing diagram မှာဘာလို့ပြောလဲဆိုရင်เนาะ engine cylinder ကနေစပြီးတော့ဘယ် crankshaft ဘယ်နေရာမှာဆိုရင် C ကိုဟောထည့်မလဲဘယ် crankshaft ဘယ်နေရာမှာဆိုရင်လေထည့်မလဲအဲ့ဒါမျိုးတွေပေါ့เนาะဒါကိုမနေ့ပတ်သက်လို့လာဖော်ပြလာလား။ engine bar နဲ့ပတ်သက်လို့ဒီအချိန်မှာဆိုရင်တော့ bar တဲ့ bar angle တွေ overlap angle ဖြစ်တယ်။အဲဒီမှာဆိုရင်ဒါ inlet bar ဒီကနေ့ဒီကြမှာ inlet bar ထွက်တယ်ပြီးတော့မှဒါ power ဖြစ်လာတယ်ပြီးတော့မှဒါ exhaust ကဒီညမှာထုတ်တယ်ဒီမှာဆိုဒါ compression bar ကတော့ဒီဟာနဲ့ဒီအတွင်းမှာအလုပ်လုပ်တယ်ဒါဆို engine bar က crankshaft လဲလာတဲ့ပတ်သက်လို့ဒီမှာ inlet bar ဖွင့်တယ်ပြီးတော့မှအဲ့မှာပေါက်ကွဲမှုဖြစ်တယ်ပြီးတော့မှ exhaust bar ထွက်တယ်ထုတ်ပြီးတော့ compression bar စပြီးအလုပ်လုပ်တဲ့ပုံစံတွေအဲ့တော့ engine bar တိဆောက်တဲ့ပုံစံเนาะနောက်အဲ့မှာဘယ်ချိန်မှာ inlet bar ဖွင့်မလဲဘယ်ချိန်မှာ compression ဖြစ်မလဲဘယ်ချိန်မှာ exhaust bar ထွက်မလဲဘယ်ချိန်မှာ power ရမလဲဆိုတာကို timing diagram မှာ timing diagram ကိုကြည့်ရင်းနဲ့เนาะသိရမှာဖြစ်တယ်အဲ့ကမှာအဲ့ကနဲ့ပတ်သက်လို့ timing diagram မှာဆိုပတ်သက်လို့เนาะ inlet bar ရဲ့အလုပ်လုပ်ပုံစံတွေ compressor ရှင်ပါအလုပ်လုပ်ပုံစံတွေ power ရတဲ့ပုံစံတွေ exhaust bar အလုပ်လုပ်ပုံစံတွေ bar over နဲ့အကြောင်းတွေအဲ့ဒါကိုစာနဲ့ရေးပြထားတာဖြစ်တယ်အဲ့တော့ engine မှာပတ်သက်လို့ဒီစာဒါ cylinder ရဲ့ပုံစံ two stroke engine နာပုံစံရှိတယ်ဒါ inject လုပ်တယ်ဒါ inlet bar ရှိတယ်တော့ဒါဒီမှာလေသွင်းလိုက်လေသွင်းပြီးတော့ဒီဟာလေးကိုဖိလိုက်ပြီးတော့မှစီသွင်းလိုက်တယ်ဆိုရင်ဒီဇယ်စီသွင်းလိုက်ရင် engine က power ရမယ်ရမယ်ပုံနဲ့ပုံဆွဲတာဒါဆိုလေသွင်းတဲ့အပေါက်ဒါ C inject လုပ်တဲ့အပေါက်ဒါကတော့ piston crankshaft အဲ့ဒါ two stroke engine diesel engine ရဲ့เนาะ engine ရဲ့ cylinder ပုံဆွဲပြထားတာဖြစ်တယ်အဲ့တော့အဲ့မှာ excavation တဲ့အကြောင်းတွေเนาะဘယ်လိုပါတဲ့ efficiency တွေအကြောင်းတွေကိုရေးပြထားတယ်45ကနေ excavation failure as system တွေအကြောင်းเนาะ power ဘယ်လိုရမလဲဆိုတဲ့အကြောင်းတွေကိုရေးပြထားတာဖြစ်တယ်အဲ့တော့ excavation air system မှာเนาะဒီမှာဖော်ပြထားတဲ့ပုံစံပါလဲဆိုရင် cross excavation လေးရဒီလိုဝင်နေเนาะဒါလေးရပေးရတဲ့ဝင်တဲ့ပုံစံ cross excavation နောက်က unibroad excavation ဒါ unibroad လေးရဘိုးကတစ်ဖက်ဝင်နေပြီးအပေါ်ပြန်ထွက်သွား cross excavation ကတော့
လို့လဲဆိုရင်ဒီဘက်ဘေးကဝင်နေအင်းတော့အောက်အိတ်စောကဒီဘက်ပြန်ထွက်သွားတယ် uniform excavation ကတော့နှစ်စုလုံးဘေးကဝင်နေပြီးတော့အပေါ်ကပြန်ထွက်သွားတယ်အဲ့ဒါ engine set ကြောင့်ပေါ့အဲ့ကမှာဆိုရင်တော့ဒါပုံကတော့ဗာလဲဆိုတော့ excavation ဒါ timing diagram မှာဖော်ပြထားတာနော်ဒီကနေဒီကြမှာ compression ဖြစ်တယ်ဒီကနေဒီကြမှာ power ရတယ်ပြီးတော့ဒါဆိုရင်တော့ excavation air ဒါ excavation တရားဝင်နေ compression ဖြစ်တဲ့ power ရတယ်အဲ့ဒါနဲ့ပတ်သက်တဲ့နော်အိမ်စောကဒီနဲ့ဒီကြမှာအိမ်စောကဆက်တယ်အဲ့ဒီလုံးတဲ့ timing diagram ကို page 40မှာတွေ့ရမှာဖြစ်တယ်အဲ့ဒါနဲ့ပတ်သက် excavation air နဲ့ပတ်သက်လို့တော့တိဆောက်တဲ့ပုံစံရေး piston နဲ့ excavation air နဲ့တိဆောက်တဲ့ပုံစံအဲ့ဒါအဲ့ဒီပုံမှာတွေ့မယ်နောက်ကအဲ့ဒီမှာရှိတဲ့နော် power engine ကနေပြီးတော့မှ rotating valve နောက်ပြီး power train ဘယ်လိုဆက်လဲဆိုတဲ့ပုံစံက page 47မှာတွေ့ရမှာဖြစ်တယ်အဲ့ဒါဆိုရင် piston compound engine နဲ့ပတ်သက်တဲ့ excavation နဲ့ပတ်သက်တဲ့ပုံစံတွေဖော်ပြထားတယ်နောက်တစ်ခုကတော့နော်ဒါ compression နဲ့နော် combustion chamber ရဲ့ဆွဲလာတဲ့ပုံအဲ့မှာဆိုရင်ဒါ cylinder အဲ့ရှိတယ်နောက် friction နဲ့ဒီမှာဆို power cycle ဒါကတော့ engine ကစပြီးတော့လေယူတာပြီးတော့မှဒါ power cycle ဖြစ်တဲ့ compression ဖြစ်တဲ့နောက်ပြီးတော့နော်ဒီ power ပြတယ်အဲ့ဒါနဲ့ပတ်သက် combustion ဆိုတာပြတော့လေယူလိုက်တယ်ပြီးတော့ compress လုပ်တယ်နောက်စီပန်းလိုက်တဲ့ခါမှာ power ရတယ်အဲ့ဒီပုံကသုံးမျိုးဖော်ပြထားတယ်အဲ့ဒါနဲ့ပတ်သက်လို့ဒါ compression chamber နဲ့ပတ်သက် engine ရဲ့ slope နော်ဒါ exhaust ဒါ inlet နော် diesel ကတွင်း nozzle ဒါကဘာလဲဆို piston အဲ့တော့ inlet ဘာရဲ့ diesel စီတွင်းနဲ့ nozzle ရဲ့နော် engine piston ရဲ့ set ပုံစံအဲ့ဒါဆိုရင်အဲ့ဒါတော့ page 40မှာတွေ့ရမှာဖြစ်တယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းကတော့အသေးစိတ်မှရေးထားတယ် injection ဘယ်လိုပေးမလဲဟော diesel CO ဘယ်လိုရေးမလဲအဲ့ဒါရဲ့အကြောင်းအသေးစိတ်အကြောင်းကတော့ဒီမှာဖတ်ကြည့်ပါအဲ့မှာရေးပါလာဖြစ်တယ်ဒီညတော့ဟိုကျောင်းသူအစ်တယောက်ဖတ်တက်တယ်နော်အီးမြတ်ဆိုတာဟိုပါပေါ့နော်သူက automatic တက်မှာအဲ့တော့ automatic မှာနော်ဒီ engine set တွေအကြောင်းကိုစတင်နေတာပေါ့လေအဲ့တော့အဲ့ဒါတွေနဲ့ပတ်သက်တဲ့ engine set တွေရေးထားတဲ့ဘာလို့မှတ်စုတွေကိုနော်အခုဒီ engine စာအုပ်တွေပေးထားတယ်အဲ့တော့ချက်ပေါက်မှာကြည့်လိုက်နော်ချက်ပေါက်မှာဖတ်ရမယ့် engine စာအုပ်တွေပေးထားတယ်အဲ့ဒါဘာလို့ရေးထားတာအခုကြည့်ပြီးတော့နော်အခုကျွန်တော်ရှင်းပြနေတာလဲနားထောင်ပေါ့နော်ဒါ engine ကြောင်းစတင်နေတာengine အခြေခံတင်ပြီးတော့မှတရား automotive တိဆောက်တာတွေ auto electric စီတွေ frame တိဆောက်တာတွေအဲ့ဒါဆက်ပြီးသွားမှာဖြစ်တယ် page 40အတိုင်းမှာရေးပြထားတယ်ဟုတ်ကဲ့ပါဟုတ်ကဲ့ intake air လို့ဘယ်လိုထည့်မလဲနော်အဲ့ဒါဒီကနေပြီးတော့မှလေဝင်လာတဲ့ပုံစံတွေလေဝင်ထွက်ပုံစံတွေနော်အဲ့ဒါတွေက page 50မှာတွေ့ရမယ် inlet air ကိုလေရစပြီးတော့ဒီ piston ကိုဘယ်လိုဝင်လဲဆိုတဲ့အကြောင်းကိုရေးထားတယ်အဲ့ဒီကမှာဆိုရင် piston နဲ့ပတ်သက်တဲ့နော် grind bar တွေ piston bar တွေရဲ့တိဆောက်တဲ့ပုံစံpage 50မှာတွေ့ရမှာဖြစ်တယ်နောက်ကတော့အဲ့ဒါနော် page 51မှာတော့ combustion chamber အကြောင်းနော်ဘယ်မှာ combustion chamber အကြောင်းအသေးစိတ်ရေးထားတယ်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ပုံတွေပေါ်ပြထားတဲ့ nozzle တွေ combustion chamber ရဲ့တိဆောက်တဲ့ပုံစံတွေအဲ့ဒါ page 51မှာတွေ့ရမယ်ပြီးတော့မှနော်အဲ့ဒီနော် page 51မှာပဲနော် capillary breather combustion chamber အဲ့ရဲ့ပုံကိုဆွဲပြထားတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်အသေးစိတ်ရေးပြထားတယ်နောက်က combustion chamber ဒါလည်းတော့ combustion chamber ပြောရဲ MWN က combustion chamber အကြောင်းpage 52မှာတွေ့ရမှာဖြစ်တယ်နောက်ကတော့နော် turbulence pre combustion chamber အဲ့ဒါတော့ page 52မှာတွေ့ရမယ် turbulence combustion chamber သူရဲ့ဒီဆောက်တဲ့ပုံသူရဲ့ diagram air ဝင်တဲ့ပုံစံ oil pump ဘယ်လိုဝင်မလဲအဲ့ဒါ page 52မှာတွေ့ရမှာဖြစ်တယ်ဒိစာတွေကနော် GDI mechanical power final ရ diesel engine သွားအဲ့မှာအဲ့ရမှတ်စုတွေပေါ့လေဒီစာတွေကူးခဲ့တာကျွန်တော်ကြာလာပြီ1983 84လောက်တည်းကကူးခဲ့တာကူးရင်တော့ဆိုရင်တော်တက်တော့ကြာသွားပြီဒီပေါင်း30လောက်ကိုကြာပြီပေါ့လေအဲ့ရတော့အဲ့တော့ GDI ကဘာလို့ရေးတဲ့မှတ်စုတွေအဲ့ဒါတွေအကုန်ကျွန်တော်ရေချောင်းတင်ပြီးတော့ mechanical ရော electric ရောကျွန်တော်လေ့လာတယ်အဲ့တော့ mechanical နဲ့ပတ်သက်လို့ GDI ကိုဆိုရဲ mechanical အကုန်လုံးကိုကျွန်တော်ကတကယ်ရင်းစီကကူးခဲ့တာဖြစ်တယ်
အဲ့ဒါတွေကိုပြန်ပြီးတော့ digitize လုပ်ပြီးတော့သင်ပေးနေတာဖြစ်တယ်ဒါကြီးတယ်မှသင်တဲ့ mechanical power ကိုဆက် diesel engine ကြောင်းကိုသင်ပြနေတာဖြစ်တယ်diesel mechanical AGDI course ကတော့ကျွန်တော်တို့ခေတ်တုန်းက AGDI ပေါ့လေအခု AGDI တော့မဟုတ်ဘူးပေါ့ဒီရင်တော့ AGDI မှာတော်အများကြီးသင်ရတယ်အဲ့ဒါတွေပတ်သက်တဲ့မှတ်စုတွေကိုပေးနေတာဖြစ်တယ်ဒါအခုဒီမှာဖော်ပြထားတာပါတဲ့ page 52မှာturbulence စာ pre-combustion chamber page 52မှာတွေ့ရမှာဖြစ်တယ်အဲ့ဒါနဲ့ပတ်သက်အသေးစိတ်တွေကိုဆက်ပြီးတော့ကြည့်ပါpage 52 53အဲ့ဒီမှာ energy cell တွေအကြောင်းအသေးစိတ်ကိုပြန်ကြည့်ပါဖြစ်တယ်နောက် page 57ကိုကြည့်မယ်အဲ့တော့စာကတော့ခင်ဗျားတို့ 5 မှာပဲရမယ်နော်အသေးစိတ်ကနဲတယ်ကမဟုတ်ကြီးတိုင်းမှာဒါတွေအကုန်လုံးကကျွန်တော် digital လုပ်တယ်ဆိုတာ online သင်တယ်ဆိုတာအဓိကကြားတဲ့ point ပဲကျွန်တော်သင်လို့ရတာအဲ့ဒါမူဒီကကိုယ့်ကိုဆက်ဖတ်ဖို့လိုတယ်ကိုယ်တိုင်သင်သားလို့တက်တယ်ဆိုတာမှလည်းပဲသင်တဲ့ဆရာတွေအနေနဲ့ကဒါကိုအသေးစိတ်ပြန်ပြီးသင်ပြီးဖို့လိုတယ်ကျွန်တော်အနေနဲ့ကတော့ဒီနော်အဓိကကြားတဲ့ basic concept နော်ဒါဗီဒီယိုလေးကျွန်တော်တင်ပြလိုက်တယ်တက်တဲ့ကျောင်းသားတွေအနေနဲ့လည်းကိုယ့်ကိုဖတ်ရမယ်ကိုယ့်ကိုမဖတ်ဘဲနဲ့တော့ဘယ်လိုမှမရအောင်အင်ဂျင်နီယာပညာစာတော့ဖတ်ရမယ်စာမဟုတ်ရင်တော့သူကဘယ်လိုမှတော့သိမှာတော့ပေါ့ကျွန်တော်လည်းဖတ်ခဲ့ရတာပဲအဲ့တော့နောက်တစ်ခုကတော့နော် P57 မှာ engine ထဲမှာ combustion ဖြစ်တဲ့အကြောင်းကိုပြောပြတယ် combustion ဖြစ်တဲ့အဓိပ္ပာယ်ကတော့ဘာလဲဆိုတော့ combustion ရဲ့အဓိပ္ပာယ်က diesel engine မှာလေကို compress လုပ်လိုက်တယ်လေတိတ်ပြီးတော့သိပြီးလာတဲ့ခါမှာဆိုရင်စီပန်းထည့်လိုက်တယ်ပန်းထည့်လိုက်ကမှပေါက်ကွဲပြီးတော့နော် combustion ဖြစ်သွားတယ်အဲ့ဒီအကြောင်းပေါ့လေအဲ့နောက်ဆယ်ကနေစီဘလို့ပန်းတယ်လေ combustion ဘလို့ဖြစ်တယ်ဆိုတဲ့အကြောင်းကအသေးစိတ်ကို page 57မှာရေးထားတာဖြစ်တယ်အဲ့ဒီခါမှာ combustion လုပ်တဲ့ခါမှာဆိုရင်ဘယ်လောက်အချိန်ကြာမလဲ combustion ဒီတဲ့ engine combustion ဖြစ်ဖို့အတွက်ကဘယ်ပုံမှာမူလဲဆိုရင်မောင်းနေတဲ့အချိန်ကြီးလောင်စာစီမျိုးစားတွေမှာမူတည်တယ်စီမိုရွေစားဘယ်လောက်သေးမှလည်းဖြစ်ဖို့လိုတယ်စီပန်းတဲ့အချိန်မှာ combustion ချိန်မှာအပူချိန်နဲ့ pressure လည်းမြင့်ဖို့လိုတယ်အဲ့ဒီမှာကောင်းမွန်တဲ့ air flow ဖြစ်ဖို့လည်းလိုတယ်နောက်က combustion ချိန်မှာနော်မြင့်မားတဲ့နော်နာမြင့်တဲ့စီကိုတုံးရမယ်ဒါတွေကစီနဲ့ပတ်သက်တဲ့နော်အကြောင်းအရာတွေဒီဇယ်အင်ဂျင်မှာစီကိုပန်းလုပ်တယ်ဆိုရင်အဲ့ဒီဒီဇယ်အင်ဂျင်ကောင်းမွန်လုပ်နိုင်ဖို့ပဲဘယ်အချက်နဲ့ပြန်မူတည်နေလဲဆိုတာရေးကြည့်တာဖြစ်တယ်အဲ့ဒီကမှစီရဲ့အရွယ်စားတယ်ရေးကြည့် drop နော် side စီရဲ့အရွယ်စားနဲ့ပတ်သက်လို့နော်အသေးစိတ်အကြောင်းအရာအဲ့မှာလည်းရေးပြထားတာရှိတယ်အဲ့ဒါကိုဖတ်ကြည့်ပါအဲ့ဒါပဲစီ pressure တွေဘယ်လိုရှိလဲ combustion chamber နဲ့အကြောင်းနော်အဲ့ဒီကမှနော် combustion chamber နဲ့ပတ်သက်တဲ့ temperature ဘယ်လိုရှိမလဲအဲ့မှာစီနဲ့ပတ်သက် timing နဲ့မူတည်ပြီးတော့မှနော်ဘယ်လိုရှိမလဲဒါ pressure ပေါ်မူတည်ပြီးစီပန်းလာတော့မူတည်ပြီးတော့ဖြစ်ပေါ်လာတဲ့ power နဲ့ဆက်ဆက်တဲ့ပုံစံတွေအဲ့ဒါကြီးနော် page 58မှာတွေ့ရမှာဖြစ်တယ်နော် page 60ကိုကြည့်မယ်page 60ကတော့ exhaust gas ပေါ့လေ engine မှာမောင်းနေပြီးတဲ့ခါမှာဆိုရင်ဒီပေါက်ကွဲပြီးတဲ့ခါမှာ gas ဖြစ်လာတယ်အဲ့ထွက်လာတဲ့ gas က exhaust gas ကိုခေါ်တယ်အဲ့ဒီ exhaust ကိုပြန်ထုတ်ရမယ်အဲ့ဒီ exhaust gas မှာဆိုကာဗွန်ဒိုင်အောက်ဆိုဒ် ဟိုက်ဒရိုဂျင်တွေရေတွေနော်အောက်ဆီဒန်အောက်ဆိုဒ်နိုက်ထရိုဂျင်တွေပါတယ်အဲ့ရလို့ဒီနော်အဲ့ရနေပြီးတော့ exhaust gas ကိုထွက်လာတယ်အဲ့ exhaust gas နဲ့ပတ်သက်တဲ့နော်အဲ့ချိန်မှာဆိုရင်ထို့ကကြတော့ complete combustion မဖြစ်ဘူးမဖြစ်တဲ့ကောင် engine power ကောင်းမရတော့များရဲ့အဓိပ္ပာယ်ကဘာလဲစင်တာထဲမှာဖိနေကြတဲ့လေရဲ့အပူချိန်ကနေနေတဲ့ခါမှာတွေနောက်က flame ကသိပြီးတော့စီရထွက်နေနေတဲ့ခါမှာတွေနောက်ကနော်အဲ့မှာဆိုရင်အောက်ဆီဂျင်ကနည်းနေတဲ့ခါမှာလည်းပဲနော်ဒီ combustion မဖြစ်နိုင်ဘူးအဲ့ ignition engine တွေကြောင့် exhaust gas တွေမှာအပြင်တခြားမပါတဲ့အညစ်အကြေးတွေပါနေတယ်ဆိုရင်လည်းဒါ combustion မဖြစ်နိုင်ဘူးနော် combustion ဟိုထိခိုက်နေတဲ့အကြောင်းအရာတွေကိုရေးထားတယ်နောက်ကမှနော်ထွက်လာတဲ့မီးခိုးတွေအနေနဲ့ exhaust gas ရဲ့အနေအထားတွေအဲ့ဒါတွေနဲ့ပတ်သက်တဲ့အကြောင်းကလည်းဆက်ပြီးရေးထားတယ်စီနဲ့လေးနဲ့အချိုးစာရောလာတယ်ပဲဒီ combustion ဖြစ်ဖို့အတွက်နော်အဓိကကြတဲ့အကြောင်းအရာဖြစ်တယ်အဲ့မှာစီကသိများနေတယ်လေသိများနေတယ်ဆိုရင်လည်း combustion လုပ်တဲ့အခါမှာထိခိုက်နေတာဖြစ်တယ်ဒါကြောင့်အဲ့ဒါကြတော့ကာဗရီတာကိုအဓိကစစ်ပြီးတော့စစ်ဆေးရမှာဖြစ်တယ်အဲ့ဒီကြောင့်ကတော့ page 60 မှာတင်ပြမှာတွေ့ရမှာဖြစ်တယ် page 60ကိုကြည့်မယ် page 60ကတော့ရေးရတာ diesel engine နဲ့ပတ်သက်တဲ့ injection system တွေနော် diesel engine နဲ့ပတ်သက်လို့ CO ဘယ်လိုပေးမလဲဆိုရင်ပြမ combustion ကွာရှိမယ်ပန့် control system ရှိမယ်နော် combustion ကွာရှိတယ်အဲ့တော့ CO ပန့်နဲ့ပေးရမယ်အဲ့ပန့် control တွေရှိမယ်အဲ့ဒီကမှအဲ့ပန်းပေးနဲ့ပတ်သက်လို့ cylinder တွေအကုန်လုံးနဲ့ပတ်သက်တဲ့နော်ဒီနော်ဘယ်လို set တွေရောအဲ့မှာဆိုရင် control bypass ဆို control function variable sanction orifice ဆို variable stroke တို့ပတ်ဟိheader meter တွေတို့ဒါပါလဲဆိုရင်ဒီ CO ပန့်လုပ်ပေးရတဲ့စနစ်တွေကြောင့်နော်အဲ့ combustion system ပါတဲ့အစိတ်အပိုင်းတွေကိုရေးရထားတယ်
ရောက်တော့ mechanical injection system မှာရဲ့ပုံကတော့ဒီမှာဆွဲပြထားတဲ့ပုံရှိတယ်ဒီပုံကပါလဲဆိုစီတက်ကလာတဲ့စီရပါလဲဆိုပြပတ်နေရှိတယ်ပတ်နေပြီးမှ engine cylinder တွေမှာရှိတဲ့ nozzle တွေကိုသွားတယ်သွားပြီး cylinder ကနေပြီး pressure gauge ရှိတယ်ဒါ pure iron တွေဒါ C နဲ့ပတ်သက်တဲ့ချိန်ပါတွေ combustion pure and real pure system လို့ခေါ်တယ်အဲ့မှာလာတဲ့ C ကမှပတ်နဲ့စုပ်ပြီးမှအဲ့ဒီမှာ spark plug တွေ cylinder တွေကိုသွားတယ်အဲ့ဘားတွေနဲ့ချိန်ထားတယ်ချိန်ထားပြီးတော့မှအဲ့ CO နောက်ပြန်ပြီးတော့လက်ခံတဲ့နေရာအဲ့ဒီပုံကိုဖော်ပြထားတယ်ဒါ mechanical injection system အဲ့ဒီပုံကိုဆွဲပြထားတယ်အဲ့ဒီကမှအဲ့ဒီမှာရှိတဲ့အစိတ်ပိုင်းတွေကပတ်သက်လို့အသေးစိတ်ဘယ်လို pure injection လုပ်ကြလဲအဲ့ဒီအကြောင်းအရာတွေကိုရေးပြထားတယ်အဲ့ဒါလေးဆက်ပြီးဖတ်လို့လိုတယ်နောက်ကအဲ့မှာ pure ပန့်တွေအကြောင်းကိုရေးထားတယ် pure ပန့်ရဲ့တိဆောက်ပုံဒါတော့ pure ပန့်မှာတိဆောက်တဲ့ပုံက pure ပန့်နေတဲ့t-shirt line တွေ insert line တွေရှိတယ်ပြီးတော့မှသူ pure ပန့်ရဲ့ timing ကိုမှသူ့မှာရှိတဲ့ can shot တွေနဲ့ grind shot တွေနဲ့ဆက်သွယ်ထားတဲ့ပုံတွေ engine အဝင်ထွက်ကိုမူတည်ပြီး pure ပန့်ကt-shirt ဘာအပိတ်ဖွင့်အဲ့ဒါကို timing ကိုက can ဖြတ်နဲ့ပြုလုပ်တယ်ပြုလုပ်တဲ့ပုံကိုဒီမှာဖော်ပြထားတာဖြစ်တယ်အဲ့ဒါပတ်သက်တဲ့အသေးစိတ်အကြောင်းအရာတော့ဒီမှာ control section ပန့်အကြောင်းဒီ control section ပန့်နဲ့ပတ်သက်တဲ့အကြောင်းကတော့ဒီ page CC5 ကတွေ့ရမယ်ဒီ section ပန့်နဲ့ပတ်သက်လို့ section ပန့်နဲ့ပတ်သက်လို့ဒီလိုနာဘလို့ရှိဆက်သွယ်လေအဲ့ဒါနဲ့ပတ်သက်အသေးစိတ်အကြောင်းအရာနောက် page CC6 မှာလိုရထို့တူပဲignition throttle အကြောင်းကိုရေးပြထားတယ်အဲ့ဒါပဲ ignition throttle အကြောင်းပြီးတော့ variable slope ပန့်အကြောင်းအဲ့ဒါ page CC6 မှာရေးရမှာဖြစ်တယ်variable slope ပန့်အကြောင်းက page CC6 မှာဖတ်ရမှာဖြစ်တယ်page CC7 ကတော့ပါလဲဆိုရင် kilometer တွေပန့် kilometer တွေပန့်အဲ့ဒါနဲ့အကြောင်းသူနဲ့ပတ်သက်တဲ့အကြောင်းအရာတွေတွေ့ရမှာဖြစ်တယ်ဒါပါဆိုရင်ပထမP7 engine ပုံကအဲ့အကြောင်းတွေပေါ်ပြထားတယ်။P7 engine 5ကိုကြည့်မယ်page 1မှာကျတော့အဲ့Hillis ပန့်အကြောင်းရေးပြထားတယ်ဒါကတော့ CO ချိန်ပေးတဲ့စနစ်ပေါ့လေ C ချိန်ပေးတဲ့ Hillis အဲ့တော့ P7 engine 5မှာဒီ page number 1မှာတော့ဒီ C အဝင်ထွက်ချိန်ပေးတဲ့စနစ်ပေါ့လေ injection လုပ်တဲ့စနစ်တွေ Hillis ပန့်နဲ့တိဆောက်တဲ့ပုံစံလေးအဲ့ဒါတိဆောက်ထားတာအဲ့ဒါ page number 1မှာတွေ့ရမှာဖြစ်တယ်နောက် page number 4ကြည့်မယ်အဲ့ဒါနဲ့ပတ်သက်အသေးစိတ်အကြောင်းအရာကိုဆက်ပြီးဖတ်လို့ရတယ် page number 4 page number 4ကတော့ဒီcombustion နဲ့ပတ်သက်တဲ့ control လုပ်တဲ့စနစ်ပေါ့ combustion နဲ့ပတ်သက်အဲ့မှာပန့်နေတိဆောက်ထားတယ်ပန့် control စနစ်ပန့် control စနစ်ကြောင်းမှာရေးပြလာတယ်ဒီ engine မှာရှိတဲ့ pure ပန့်ပေးတဲ့ control စနစ် pure ပန့်ကိုဘယ်လိုထိန်းချုပ်တယ်ဆိုတဲ့အကြောင်းကိုဖော်ပြထားတယ်အဲ့ individual ပန့်ပတ်သက်တဲ့ pure ပန့်တွေအဲ့ pure ပန့်အမျိုးမျိုးတွေပေါ့လေ CAB ပန့်တို့ individual ပန့်တို့အဲ့ဒီအားတွေအကြောင်းက page number 4မှာတွေ့ရမှာဖြစ်တယ်page 7ကြည့်မယ်page 7မှာပန့်နဲ့ပတ်သက် symbol တွေပန့် symbol မူတည်ပြီးတော့မှအတိတ်ပဲပြန်တဲ့နည်းပေါ့ဥပမာပြ P ဆိုရင် pure injection ပန့် E ကတော့ enclosed structure အဲ့ဒီမှာဒါကတော့ plunger element နောက်တစ်ခုက C က plunger slope နောက်70ကတော့ဒီ plunger diameter 6ကတော့ plunger element နောက်ဒါက plunger slope ဒီ70က plunger diameter Q ကတော့ဘာလဲဆိုရင်အဲ့ design နဲ့ပတ်သက် discharge ဘယ်လောက် discharge design charge lever
အဲ့ဒါမျိုးတွေဒါပါလဲဆိုရင်ဒီနော်ပတ်နဲ့ပတ်သက်တဲ့ symbol ပတ် symbol မှာအတိတ်ပဲပြန်တဲ့နီးအဲ့ ပတ် symbol အတိတ်ပဲပြန်တဲ့နီးတွေကဒီ page 7မှာတွေ့ရမှာဖြစ်တယ်ပတ်နဲ့ပတ်သက်တဲ့ပါတဲ့ symbol တွေမူတည်ပြီးတော့အတိတ်ပဲပြန်တဲ့နီးက page 7မှာတွေ့ရမှာဖြစ်တယ်page 8မှာလည်းအဲ့ဒါကိုပဲဆက်ပြီးတော့ရေးပြထားတယ် page နဲ့ပတ်နဲ့ပတ်သက်လို့ C ကိုဘယ်လိုတက်ဆင်တဲ့အခါမှာ transfer ဘယ်လိုလုပ်မလဲနော် ready ဘာတွေဘယ်လိုလုပ်မလဲ exhaust ဘာတွေဘယ်လိုလုပ်မလဲအဲ့ဒါနဲ့ပတ်သက်နောက်ကနော်ပတ်နဲ့ပတ်သက်တဲ့နော်ဒီ brancher ဘာတွေမှာပတ်က C lead ဖြစ်နေတာဆိုရင်ဘယ်လိုစမ်းသပ်မလဲအဲ့ဒါ page number 8မှာတွေ့ရမှာဖြစ်တယ် part list နော်စမ်းသပ်တဲ့နည်းတွေပတ်မှာ C ကိုတက်တာစမ်းသပ်တဲ့နည်းတွေကိုပေါ်ပြထားတယ်နောက် page number 18ကိုကြည့်မယ်စာမျက်နှာ18ကိုကြည့်မယ်စာမျက်နှာ18ကျတော့တော့ဘာတွေဖော်ပြလဲဆိုရင် engine နဲ့ပတ်သက်တဲ့အကြောင်းအရာတွေ pure supply ပန်စနစ်ပေါ်လေ pure supply ပန်ကစစအရင်မှာ rotor shaft ရှိတယ်အဲ့ရမှာဆိုရင် transfer ပန်ရှိတယ် transfer မှာ injection ရှိပြီးတော့မှအဲ့ spring ကနေပြီးတော့မှ ready bar နဲ့ဆက်သွယ်သွားတယ်ဒါဆိုရင် pure injection စနစ်ပေးအေးဒီမှာဖော်ပြတယ်အဲ့ကလည်းပတ်သက်တဲ့နော် pure injection စနစ်နဲ့ပတ်သက်လို့ဘယ်လိုအစိတ်ပိုင်းတွေပါဝင်တယ်လဲဘယ်လိုတန်ရှင်းလုပ်ဖို့လိုအပ်တယ်လဲအဲ့ဒါတွေရောစာမျက်နှာ18မှာရေးထားတာဖြစ်တယ်စာမျက်နှာ17ကိုကြည့်မယ်စာမျက်နှာ17ကတော့ novel ပန်းကနေပြီးတော့မှချက်ပါကိုသွားတဲ့ခါမှာဆိုရင် point pipeline အဲ့ရလာဆိုရင် nozzle ကိုသွားတယ် nozzle ကနေပြီး C ပန်းတယ်အဲ့အကြောင်းရေးလာတာပန်းကနေပြီးတော့ပြမချက်ပါသွားတယ်ချက်ပါကနေပြီး pipe pipeline ကနေပြီးတော့မှ C pipeline တွေကနေ nozzle သွားတယ်အဲ့ nozzle ကမှ C ပန်းထွက်တဲ့အကြောင်းအဲ့ဒါလည်းပတ်သက်လို့ဒီ nozzle နဲ့ပတ်သက်လို့ C ဘလိုပန်းတယ်ဆိုတဲ့အကြောင်းက page 21မှာရေးထားတာဖြစ်တယ် page 21ကိုကြည့်မယ်page 21ကတော့ထွက်လာတဲ့ nozzle အမျိုးအစားတွေဒါကောင်းတယ်ဒါဆိုတော့ဒါ indifferent nozzle ဒါ bad nozzle C ပန်းလာမှာနော် engine ရဲ့ conversion ပေါ်မှာမူတည်နေတယ်နော် C ပန်းလာပေါ်မူတည်ပြီးတော့မှ conversion ကအကျိုးသက်ရောက်နေတာဖြစ်တယ် C ပန်းလာကောင်းပွားမှာ engine က power ကောင်းရမှာဖြစ်တယ်တော့ nozzle မှာ C ကဒီလိုပန်းတယ်ဆိုရင် engine ကကောင်းအောင်လုပ်လို့ဒီလိုပန်းလာဆိုရင်ကောင်းအလုပ်မလုပ်ဘူးအဲ့ဒါကြောင့်အဲ့ nozzle နဲ့ပတ်သက်လို့ဘယ်လို C ပန်းလာမူတည်ပြီးတော့ nozzle ကိုဘယ်လိုနော်စမ်းသပ်ရမလဲနော်မကောင်းတဲ့ nozzle ကိုဘယ်လိုပြင်မလဲဘယ်လိုပြင်ဆင်ရမလဲအဲ့ဒီအကြောင်းတွေက page 31မှာရေးထားတာဖြစ်တယ်page 32ကတော့ဗာလဲ governor ပေါ့လေ speed control engine number 6 speed control ကဆိုရင်တော့ governor နဲ့ထိချုပ်တာဖြစ်တယ်speed control governor အဲ့ဒါတိဆောက်တဲ့ပုံပါဆိုရင် page 32မှာတွေ့ရမယ်ဒါဆိုရင် engine ရဲ့ governor တိဆောက်တာ engine လေပတ်မှုလောင်မှုဒီပါဒါ governor ဒီ engine လေပတ်တဲ့လာတဲ့မူဒီ fly cylinder ရဲ့နော်ဒီ mechanism နဲ့ဆက်လာတယ်ဆက်စားပြီးတော့မှအဲ့ ball train ကနေပြီးတော့မှဒီလိုတော့ engine ရဲ့ဒီ governor ကC ကိုနော်ထိချုပ်ပေးတဲ့စနစ်engine control governor ကိုဖော်ပြတာဒါ mechanical governor ရဲ့ပုံကိုဖော်ပြထားတာဖြစ်တယ်page 32မှာ governor ပုံဖော်ပြထားတယ်page 34ကိုကြည့်မယ်အဲ့ page 34မှာတော့ governor မျိုးပေါ့လေဒီအဓိပ္ပာယ်ကတော့ဒီ set engine ရဲ့ weight ပုံမူဒီပါတာပုံ slip နော် throttle slip thrust slip ကိုသွားပြီးတော့မှ booster rocker shaft ကိုသွားတယ်ဖြတ်ပြီးတော့မှအဲ့မှာဆိုရင် engine governor ကိုဆက်သွယ်တဲ့ပုံစံလေး weight ကနေပြီးတော့ thrust slip သွားတယ်နောက် rocker shaft ကိုသွားတယ်အဲ့တော့အဲ့ကလုတ်ကအဓိကပြောင်းတဲ့ engine တွေမှာဆိုရင်တော့ variable speed governor ကိုအသုံးရတယ်အဲ့တော့ lower နော် speed ကိုချိန်ချပြီးတော့ engine ရဲ့ load အခြေအနေလိုက်ပြီး lower speed governor ကိုထိန်းသိမ်းပေးတယ်အဲ့တော့ engine ရဲ့ weight ပေါ်မူတည်ပြီးတော့မှနော်အဲ့ load ပေါ်မူတည်ပြီးပုံပေါ်မူတည်ပြီးတော့မှအဲ့မှာ lower ဘာရှိတယ်အဲ့ slip ရမယ်စီ rocker shaft အဲ့ rocker shaft မှာ governor ကိုချိန်စပေးတယ်အဲ့ကြောင်းကိုဖော်ပြထားတာဖြစ်တယ်အဲ့ဒီမှာဆိုရင်ဒါဆက်သွယ်တဲ့ပုံပေါ်လေ hydraulic governor တွေ fly weight တွေတိဆောက်တာတွေပြီးတော့မှဒီ governor တွေအဲ့ governor ရဲ့နော်ဒီဒါ C ကိုပေးတာဒီ governor နော်အကြီးကြီးလိုက်ပြီး C ကိုထည့်သွင်းပေးတယ်ထွေးပြီးဒါတော့ power brake ပေါ့နော်အဲ့ဒါကိုဖော်ပြထားတယ်နော် C ကအဓိပ္ပာယ်အောင် engine မှာရှိတဲ့ဝန်ပုံများလာတယ်ဆိုရင်ဒါများဖွင့်ပေးတယ်ဝန်လေးများလျှော့ပေးတယ်အဲ့တော့ဝန်အနည်းများကိုပူပြီးတော့မှနော် C ကို engine ဆက်တဲ့သွင်းတဲ့စနစ်အဲ့ဒါ governor ဝန်အနည်းများကိုနဲ့ဟိုဆက်လုပ်လိုက်တယ်ဝန်တွေကရှိလားမရှိလားဆိုတော့သူကနေပြီးတော့ mechanism နဲ့ governor ကိုလာသွားလိုက်တယ်။ပိုင်းအဲ့ governor အဖြစ်လိုအပ်တဲ့နော် C နော်ပန့်ပိုက်လိုင်းပေါ့လေ C
စီဗားပေါ့နော်အရင်ကျဖွင့်တာကိုပြုလုပ်တယ်ပြုလို့အဲ့စီကဒီဒါတော့အဲ့စီကဒီလိုနော်ဆက်တဲ့ရောက်လာပြီးသူကအလုံးလောက်တာဖြစ်တယ်ဒါကဘာလဲဆိုရင်ဒီ hydraulic carbon ရဲ့ဒီဆောက်တဲ့ပုံကိုဖော်ပြထားတာဖြစ်တယ်ဒါ page 34 35မှာတွေ့ရမှာဖြစ်တယ်။ကျွန်တော်34မှာပြင် weight ပေါ်မူတည်ပြီး carbon ကနေပြီးတော့ speed ကိုထိချုပ်ပေးတာဖြစ်တယ်။အဲ့ဒါနဲ့ပတ်သက်တဲ့ carbon ပုံရဲ့နော်ဒီဆောက်တဲ့ပုံက page 35မှာတွေ့ရမှာဖြစ်တယ်။အဲ့တော့ဒီမှာဆိုရင် speed control carbon ဒီဆောက်တဲ့ counter weight တွေနော်အဲ့ဒါလေးရဲ့ဒီဆောက်တဲ့ပုံတွေအဲ့ဒါနဲ့ပတ်သက်လို့နော်အသေးစိတ်ရေးသားချက်တွေအဲ့ဒါတွေက page 35မှာတွေ့မယ်။နောက်ကတော့ page 36ကတော့နော် super charging ကလေကိုအများကြီးထည့်သွင်းလိုက်တဲ့စနစ်ဒါ super charging အကြောင်းအဲ့ဒါကိုရေးရထားတယ်။အဲ့ super charging နဲ့ပတ်သက်လို့ super charger မှာနော် centrifugal blower အဲ့ centrifugal blower ရဲ့ပုံက page 37မှာတွေ့မယ်အဲ့ centrifugal blower ကဆိုရင် engine တွေကိုစီနော်ဒီလေထုတ်ပေးတဲ့စနစ်လေသွင်းပေးတဲ့စနစ်page 37မှာတွေ့ရမှာဖြစ်တယ်။အဲ့ဒါနဲ့ပတ်သက်အသေးစိတ်အကြောင်းအရာတွေကတော့ page 37မှာတွေ့ရမယ်။ပြီးတော့မှ turbo charging စနစ်ကတော့ page 9မှာတွေ့မယ် turbo charging exhaust fan เนาะအဲ့ exhaust fan ကနေစဉ် turbo charger ကိုမှလေရပြန်ပြီးဆွဲသွင်းတဲ့စနစ် engine set ရှိတဲ့ engine set ကရှာကနေပြီးတော့မှเนาะ exhaust fan တွေထွက်လာတယ်အဲ့ exhaust gas စီအားမှာစဉ်တာဘိုင်လဲတယ်လဲပြီးတော့မှ turbo charger ကနေ engine set တွေကိုပြန်သွင်းတာဒီဇယ် engine ကြီးတွေမှာရှိတဲ့ turbo charger စနစ်ကိုရေးပြထားတယ်အဲ့ဒါနဲ့ပတ်သက် turbo charger ရဲ့အသေးစိတ်ပုံမှာဆိုဒီမှာဆိုရင် page 39မှာတွေ့ရမယ်ဒီ engine နဲ့ပတ်သက် exhaust fan တွေဆက်သွယ်ပုံတွေချက်ပါးတွေဆက်သွယ်ပုံတွေ injection bar တွေ turbo blower တွေအဲ့လိုဆက်တဲ့ပုံမှာဆိုရင်ဒီ page 9မှာတွေ့ရမှာဖြစ်တယ်ဒါစစရေးနော်လေယာဝင်လာရင်အဲ့မှာ gear နဲ့ mount နဲ့ rotary engine တွေကနေပြီးတော့မှ turbo charger နေမှာချက်ပြီးတော့ဖိနေပြီး air cooler မှာဆို engine main manifold တွေကိုဝင်လာဖြစ်တယ်အဲ့ဒါကြောင့်ဒီမှာပုံနဲ့တော့ပေါ်ပြထားတယ် page 39 page 40ကတော့ဗာလဲဆိုတော့နော် engine နဲ့ cooling နဲ့ lubricate system တွေ engine ရဲ့နိုင်ရနေမှာဆို liner တွေရှိတယ်အဲ့ liner တွေမှာဆိုတော့ဒီ liner တွေမှာ lubrication oil ကိုထည့်ရတယ်ချောစီထည့်ပေးရတယ်နောက်ပြီးအဲ့ engine liner တွေတော့ပဲအေးခံရေးပိုက်လိုင်းတွေရှိတယ်အဲ့ဒါဆို cooling system တွေအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းကတော့ centrifugal နဲ့ cooling နဲ့ lubrication ရဲ့အကြောင်းက page 40မှာတွေ့ရမယ် page 40မှာ cooling နဲ့ lubrication အဲ့မှာ liner မှာသုံးတဲ့နော်ပစ္စည်းအမျိုးအစားတွေလုံနာမှာဘယ်လိုပစ္စည်းအမျိုးအစားတွေသုံးလဲဘယ်လိုတတ်သူအမျိုးအစားတွေသုံးလဲနော်အဲ့မှာဆိုရင် liner အမျိုးအစားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကpage 40မှာတွေ့ရမှာဖြစ်တယ်အဲ့ကြောင့်ကတော့ page 44တိကတော့ဒီ liner မျိုးစားတွေပဲအဲ့ဒါကြောင့်ဖော်ပြဒါဆိုရင်အခုတင်ပြတဲ့အကြောင်းကတော့ engine ကိုစီဘယ်လိုပေးသလဲနော် engine ကိုဘယ်လိုထိန်းချုပ်သလဲ nozzle တွေဘယ်လိုလုပ်သလဲနော်စီပေးတဲ့စနစ်တွေနော် carbon နဲ့ဘယ်လိုထိန်းချုပ်သလဲနောက်ကအေးခါနဲ့ liner ရဲ့ဘယ်လိုတိဆောက်သလဲအဲ့ဒီအကြောင်းပါဆိုရင် PC7 engine 4နဲ့ engine 5မှာအခုတင်ပြနေတာဖြစ်တယ်နောက်က PC7 engine 6ကိုကြည့်မယ်engine 6ကတော့ဗာလဲဆိုတော့နော် engine နဲ့ပတ်သက်ထိန်းချုပ်နော် maintain တဲ့အကြောင်းပေါ့လေ engine နဲ့ပတ်သက်တဲ့ maintain တွေ engine နဲ့ပတ်သက်နော်ပြုပြင်ထိန်းသိမ်းတဲ့အကြောင်းတွေဆာလာရင် engine နဲ့ပတ်သက် maintain တဲ့အကြောင်းကနော် page 1မှာဖော်ပြထားတယ်နော်နောက်ကအဲ့ဒီမှာဆိုရင် page 2မှာကျတော့ဗာလဲဆိုရင်ဒီ engine နဲ့ပတ်သက်တဲ့တိဆောက်တဲ့ပုံတွေတိဆောက်တဲ့ပုံကဗာလဲဆိုရင်ဒီမှာဆာလာရင်မှာဗာရှိမလဲဆိုရင်ဒါ C တိုက်ကနေပြီးတော့မှပန့်တွေရှိတယ်ပန့်တွေဆက်စားလာတယ် pure ပန့်တွေပြီးတော့မှ engine nozzle တွေနောက်က nozzle hogger တွေအဲ့ဒါနဲ့ပတ် exhaust line တွေအဲ့ဒါနဲ့ပတ်သက် engine နဲ့စနစ်ပေါ့။ pure supply system drainage plug တွေfilter တွေ pure filter တွေဘယ်လိုထားလဲ pure nozzle ဘယ်လိုတက်ဆင်းတယ်လဲစီပိုက်လဲကနေပြီးတော့မှ nozzle ကိုစီပေးတဲ့စနစ်အဲ့ဒီပုံက page number 2မှာတွေ့ရမှာဖြစ်တယ်နောက်ကတော့ page 4ကနေစပြီးတော့ power train တွေပေါ့လေ engine ကတော့သူ့ပုံစံတိုင်းပဲသူကပုံမှန် speed နဲ့လဲနေတာဒါပေမဲ့အဲ့ဒီမှာရှိတဲ့ engine မှာရှိတဲ့အနှေးအမြန်ကြတော့ဗာလေ gear တွေနဲ့ချိန်တာအဲ့မှာရှိတဲ့ spark gear တို့ helix gear တို့နော်အဲ့ပုံစံတွေရာဆိုရင် page 4မှာတွေ့ရမယ်engine မှာပတ်သက်တဲ့ gear တွေ gear စနစ်တွေအမျိုးမျိုးတွေတိဆောက်တဲ့ gear တွေတိဆောက်တဲ့ပုံစံတွေအဲ့ဒါရာ page 4မှာတွေ့ရမှာဖြစ်တယ်နောက်ကတော့ class လုပ်ပြရမယ် class ဆိုတာဗာလဲဆိုတာ gear တစ်ခုနှစ်ခုအပြောင်းပါဆိုရင်ဒါ class ကနေပြီးတော့နှိပ်ရမယ်နှိပ်ရင် gear တစ်ခုပြောင်းလာအဲ့ class ရဲ့တိဆောက်တဲ့ပုံကတော့ဗာလဲဆိုရင်နော် gear ပင်နေရာတစ်ခုနှစ်ခုချိတ်ဆက်မှုကြမှာတစ်ခုအပြောင်းမှာ class ဆက်ထွက်ပြီးတော့เนาะ engine ကနေပြီးခဏအဲ့ပထမ gear ကိုခဏဖြုံးနောက်တစ်ခုဟိုတက်
နော်အဲ့တော့တစ်ခုတစ်ခုအဖြုတ်အတက်ဂျားမှာချားပြီးဖို့အတွက်ဒီ class ကတောင်းယူဆောင်ရတာဖြစ်တယ်နော်အဲ့ class ရဲ့တိစောက်တဲ့ပုံကတော့ page number 5မှာတွေ့ရမှာဖြစ်တယ် B7 engine 6 page number 5မှာclass ရဲ့တိစောက်တဲ့ပုံကိုပေါ်ပြထားတယ်စိတ်ပိုင်းတော့အဲ့ပါဆိုရင်အဲ့မှာနော် page number 6မှာတော့ class မှာရှိတဲ့ disk ရဲ့တိစောက်တာတွေ class မှာရှိတဲ့ disk ရဲ့တိစောက်တဲ့ပုံအဲ့ပါဆိုရင်တော့အဲ့ class disk နဲ့ cover နဲ့တိစောက်တဲ့ပုံ spinner class နော် class plate အဲ့ဒါတွေတိစောက်တဲ့ပုံတွေအဲ့ဒါရ page number 6မှာတွေ့ရမှာဖြစ်တယ် class ကနော်ဘယ်လို disk တိစောက်တယ်လဲဘယ်လိုနော်ဘယ်လိုဆက်သွယ်လဲအဲ့ဒါတွေဖော်ပြထားတယ်အဲ့တော့အဲ့မှာ page number 7မှာကျတော့ class နဲ့ပတ်သက်တဲ့နော်တိစောက်တဲ့ပုံအကြောင်းအရာတွေအဲ့မှာရှိတဲ့ class disk ရဲ့ mechanism တိစောက်တဲ့ပုံကတော့ page number 8မှာတွေ့ရမယ်ဒါဆိုရင် class မှာရှိတဲ့ date center လို့ class မှာရှိတဲ့နော်အစိပ်ပိုင်းအကုန်လုံးအဲ့ဒါရဲ့ပုံ flow view ပေါ့နော်ဒီ class အစိပ်ပိုင်းမှာရှိတဲ့ disk တွေ pressure plate တွေ class တွေ flywheel တွေနော်အဲ့ဒါတွေရဲ့တိစောက်တဲ့ပုံအဲ့ဒါ page number 7မှာတွေ့ရမှာဖြစ်တယ်နော် page number 8 page number 8ရတယ်ထို့အတူပဲဒီ class တွေအကြောင်းဖော်ပြထားတယ်နော်အဲ့ class ကိုဘယ်လို adjustment လုပ်မလဲဘယ်လိုထိန်းချုပ်မလဲနော်ဘယ်လိုချိန်ညှိမလဲအဲ့ဒါတော့ page number 9မှာရေးထားတယ်နော် class ကိုထိန်းချုပ်တဲ့ပုံစံတွေ class ကိုဘယ်လိုနော်ချိန်ညှိမဲ့ပုံစံတွေအဲ့ဒါတွေကနော် flywheel ကိုဘယ်လို adjust လုပ်မယ်လားဒီအဲ့ဒါတွေက page number 9မှာရေးထားတယ်page number 10ကတော့ transmission power transmission စနစ်ကိုရေးထားတယ် engine စပြီးရွေးတယ်နော်ဒီ class ကနေပြီး engine ဘေးဒီကိုသွားတဲ့ transmission စနစ်အဲ့ဒါ page 10မှာရေးမယ်အဲ့မှာရေးတဲ့ page 10မှာရေးတဲ့ခါမှာဆိုရင်အဲ့မှာဒီ transmission စနစ် class ရဲ့နော် power transmission line ရဲ့ပုံအဲ့ဒါကနော် page 11မှာတွေ့မယ် power transmission line တိစောက်ထားတဲ့ပုံအဲ့ class ရဲ့တိစောက်ထားတဲ့ပုံအဲ့ပုံက page 11မှာတွေ့ရမှာဖြစ်တယ်page 12 page 12ကတော့ gear တွေနော် gear train တွေရဲ့တိစောက်တဲ့ပုံfirst gear ထိုးရဆိုရင်သူ့ရဲ့အနေထားတွေဘယ်လိုရှိလဲ class တွေရနော်ဒီဘယ်လိုရှိမလဲနော်အဲ့မှာ rubber gear တွေဘယ်လိုရှိမလဲ first gear power train ပုံပြီးတော့အဲ့ဒါနဲ့ပတ်သက်လို့အသေးစိတ်ရေးပြထားတယ်ပြီးတော့ second gear first gear မှာဆိုရင်ဘယ်လိုနော် class ပင်နေရနေဘယ်လိုဆက်သွယ်လဲ second gear မှာဆိုရင်ဘယ်လိုဆက်သွယ်လဲ third gear မှာဆိုရင်ဘယ်လိုအနေထားရှိလဲအဲ့ဒါ gear စနစ်ကိုမျိုးမျိုးကိုမူတည်ပြီးတော့မှနော်ဒီ piston တွေ gear တွေတိစောက်တဲ့ပုံတွေဒါဆိုရင် second gear ဒါ first gear မှာဆိုရင်ဒါဆက်တဲ့ပုံဒါ second gear ဒါ third gear မှာအဲ့အစိပ်ပိုင်းတွေဆက်သွယ်တဲ့ပုံတွေကိုရေးပြထားတာဖြစ်တယ်page 13ကတော့အဲ့ first gear second gear third gear တွေအကြောင်းအဲ့ဒါတွေအသေးစိတ်ရေးထားတယ်အဲ့ဒီမှာဆို page 13မှာလည်းဒီပုံနဲ့တော့ကတော့ပင်မျိုး gear နဲ့ပတ်သက်တဲ့ပင်မျိုးတွေကိုရေးထားတာဖြစ်တယ်အဲ့ဒီကမှာဆိုအဲ့ power train နဲ့ပတ်သက်တဲ့အကြောင်း second gear နဲ့ first gear ကိုမူတည်ပြီးတော့ power တွေဘယ်လိုသွားတယ်အဲ့ဒါတော့ page 14မှာတွေ့ရမယ် page 14မှာကြည့်လိုက်တဲ့အခါမှာဆိုရင်ဒီ first gear second gear မှာဆိုရင် power train ကနေပြီးတော့ speed ကိုဘယ်လိုသွားတယ်အဲ့ပုံနောက်ကthird gear မှာကြောက်တော့လည်းဒီ engine shaft ကနေပြီးတော့ power သွားတဲ့ပုံနော်အဲ့ဒါ third gear နဲ့ပတ်သက်တဲ့ power ဘယ်လိုသွားလဲဆိုတာဖော်ပြတယ်third gear နဲ့ပတ်သက်လို့ power train ပုံလေးအဲ့ဒါဖော်ပြတယ်ဒါဆိုရင် gear မျိုးမျိုးကိုပူပြီးတော့မှဒီ engine လေအားရဘေးကိုဘယ်လို power သွားလဲဆိုတာကိုဒီ page 13 14 15မှာဖော်ပြတာဖြစ်တယ်အဲ့ဒါတော့ဒီ shift mechanism ပေါ့ဒီတစ်ခုတစ်ခုကြားမှာနော် gear ကို class ကနေပြီးတော့ gear ကိုချိန်နော်ရွှေ့ပေးရတာလား shift လုပ်တယ်လို့ခေါ်တယ်shift mechanism ကတော့ဒါ gear နဲ့ပတ်သက်လို့အဲ့တော့အခုထိတင်ပြခဲ့တာတော့ဗာလဲဆိုတော့เนาะဒီ engine နဲ့ပတ်သက်တဲ့အကြောင်းအရာကိုပြောတာဖြစ်တယ်เนาะ engine နဲ့ပတ်သက်တဲ့အကြောင်းအရာမှာเนาะengine နဲ့ပတ်သက်တဲ့အကြောင်းအရာမှာဆိုရင်เนาะဒီ gear train တွေပေါ့လေ gear train တွေဘယ်လိုသွားလဲเนาะ engine principle ပေါ့เนาะ engine နဲ့ပတ်သက်တဲ့เนาะ engine ကိုဘယ်လိုလဲပတ်တယ်လဲเนาะ engine လဲပတ်မှုတွေ engine ရဲ့တိစောက်မှု principle တွေအဲ့ဒါတွေเนาะပြောတာဖြစ်တယ်အခုเนาะဒါနောက်ဗီဒီယိုဆက်ပြီးသွားမယ်ဆိုရင်
ဒီ engine ဆက်ကနော်တိဆောက်တဲ့ပုံပေါ့လေဒီ engine ဘယ်လိုအလုပ်လုပ်လဲနော် power ဘယ်လိုဖြစ်လာတယ်လဲပြီးတော့မှအဲ့ engine ကိုနော်ဒီတိဆောက်တဲ့ခါမှာဒီ CO ထည့်ပေးတဲ့ဒီနော်ပန်တွေဘားတွေအကြောင်းပြောတယ်ပြီးတော့မှအဲ့ engine ကနေတစ်ဆင့်နော်ထုတ်ပေးလိုက်တဲ့ power ဘိန်းကိုဘယ်လိုရောက်လဲဆိုတော့အဲ့ gear တွေအကြောင်းကိုပြောတာဖြစ်တယ်ဒါကဘာလဲဆိုရင် engine principle ကိုစပြီးပြောနေတယ်အဲ့တော့အဲ့ engine principle အခုပြောသလိုနော်အဲ့ engine နဲ့ပတ်သက်တဲ့အကြောင်းအရာဒီနော် practical ဟို video လည်းချုပ်ပြမယ်ဒီမှာ practical video အဲ့ကျွန်တော်စီပါဟိုပုံစင်းသွင်းကြီးတက်တဲ့အကြောင်းသားတွေတော့ကျွန်တော်သင်ရမယ်နော်ဖတ်မယ်စာအုပ် link တွေပေးတာပေါ့လေဒါပေမဲ့ online မှာတော့နော် online ကတော့ဒီတိုင်းပေးလို့မရဘူးအဲ့တော့ဟိုစင်းသွင်းထားတဲ့အကြောင်းသားတွေတော့ဒီဖတ်မယ်စာအုပ်တွေပါ link မှာပေးထားတယ်နော်ဘယ်စာအုပ်တွေ download အခုပြောတဲ့အကြောင်းအရာတွေကဒါ GDI final ပြီးအား mechanical က diesel engine နဲ့ petrol engine နဲ့ automotive engineering အဲ့ဒါတွေအခြေခံပြီးတော့ကျွန်တော်တို့ကနော်သင်နေတာအဲ့တော့အဲ့ lesson တွေကိုကျွန်တော်ကနော်ဒီဗမာလိုရေးထားတဲ့ lesson တွေပေါ့လေဒါတွေကိုကျွန်တော်သင်နေတာဖြစ်တယ်အဲ့တော့အခုအဲ့ဒါနဲ့တွဲပြီးတော့လဲဒီ engineer နဲ့ပတ်သက်တဲ့ဒီ practical တချို့ပြောမယ်ဒီ engine နဲ့ပတ်သက်တဲ့ practical ပေါ့လေ engine လှုပ်ဆောင်မှုပေါ့နော်အဲ့ video တချို့ပြမယ်A car engine generates power from the expansion of compressed air in a contained cylinder with the help of fuel. That is why it's called as an internal combustion engine. Before getting into the working, let's see the main parts involved in the working of an engine. First, the crankshaft. This is the part which converts the linear motion of the piston to a rotational force. Next, the pistons and the piston rods. The pistons will be pushed down by the expansion of compressed air and turns the crankshaft. And the valves, which controls the flow of air and fuel into the cylinders. These valves are driven by the intake camshaft and the exhaust camshaft, and the camshafts are driven by the crank itself, using a timing belt. There will be idler pulleys and a tensioner pulley to hold the belt tight in place. This here is the internal structure of a 4-stroke inline 4-cylinder DOHC engine, which is commonly found in most hatchback and sedan cars. A 4-stroke engine should pass through 4 different strokes to complete one cycle to produce power. They are intake, compression, power, and exhaust stroke. The crank to camshaft ratio is 2:1, which means it will take 2 crank revolutions to complete 1 camshaft revolution, and the camshafts are designed in a responsive manner to open or close based on the corresponding strokes of each cylinder. Let's take a look at a single cylinder and see how a 4-stroke engine works in detail. In order to ignite the air-fuel mixture, a spark plug is used. This will ignite the compressed air-fuel mixture with the help of an electrical spark. We will take it down by each stroke. The intake stroke. The inlet valve opens and the downward movement of the piston creates a suction. This pulls the air-fuel mixture into the cylinder. Once the air-fuel mixture is in the cylinder, compression stroke begins compressing the mixture. At this time both inlet and outlet valves stays closed. At the end of compression stroke, the air-fuel mixture is ignited by the spark plug. The explosion exerts pressure and pushes the piston down. This is the power stroke which produces power to the crank. At the exhaust stroke, the outlet valves opens and the piston pushes out the burned gas. The cycle starts again from intake stroke, keeping the engine running and produces power. For a carburetor engine, the air and fuel are mixed inside the carburetor assembly and fed to the cylinders. In the case of a fuel-injected engine, the fuel is injected into the intake manifold, or directly into the cylinders. Since only a power stroke produces power, you may wonder how the engine turns continuously. Well, the answer is in the crank itself.
The flywheel and the crank counterweights provides momentum, which keeps the crankshaft from stopping immediately. For a 4-cylinder engine, considering any time instance, one cylinder is always in power stroke, which produces more power and less vibrations comparing to a single-cylinder engine. And that is how a car engine produces power in simple. Thanks for watching, and stay tuned for more presentations from Auto Tech Labs. ဒါတော့ဗာလဲဆိုတော့ဒီ engine ကိုဘယ်လိုလဲပတ်လဲဆိုတာကိုပြောတာဖြစ်တယ်နော်နောက်က engine assembly နဲ့ပတ်သက်တဲ့ဟာတစ်ချက်ကြည့်မယ် Hey everybody, it's Charles from HumbleMechanic.com. Today I'm going to show you how to put together an engine block. Today we are going to be going through the process of reassembly on an engine block. This of course is a VR6 engine block from my 98 GTI. Now before you can do any kind of reassembly, of course we have to do our disassembly. In addition to disassembly, we will want to make sure we've taken all of our preliminary measurements to make sure that there's no damage to things like the cylinder bore, crank journals, or the pistons. We're also going to do a visual inspection to make sure we don't see any damage. This block did go to the machine shop for some work. It was hot tanked, which means it was cleaned. The deck was resurfaced, and the cylinders were honed. If engine damage was found, you may have to have the cylinders bored to accept a bigger piston, more surface of the deck taken off, and perhaps the crank line board. This was in pretty good shape, so we didn't have to do any of that. Once we've taken care of all that, it's time to start with the crankshaft. We're going to start by putting the bearings in the block and in the main caps. Be sure to clean the backside surface of the bearing, as well as where the bearing rests in the block and on the caps. We're going to also want to make sure that we clean the bearing caps and any mating surface. When installing these particular bearings for the crankshaft, the bearings that sit in the engine block have an oil groove in them. The ones that go to the caps do not. If required by the repair manual, we're going to replace any bolts that we need to. These main bolts are torqued to yield, which means when the bolt is properly torqued, it stretches a little bit longer than it is when it comes new. Those kind of bolts are almost automatic replacement. Before installing the crankshaft, we do want to make sure we make all of our measurements to check our oil clearances. The crankshaft actually rides on a small, thin layer of engine oil and not directly on the bearing. We want to make sure that our oil clearance is correct before going any further. It's also not a bad idea while you have the crankshaft out of the engine to go ahead and measure the journals for the connecting rods. It's not mandatory, but it does make it a little bit easier. Next step is going to be to clean. Using acetone or lacquer thinner is a great way to remove any dirt, debris from the crankshaft journals and the bearing surfaces. And while not a must, it's a good idea to remove any plastic gauge if you used that. You'll find throughout this process that cleaning is actually the thing that takes the longest. Next, we're going to lube the bearings and the journals. Some people prefer to use regular engine oil. For this one, we're using Red Line engine assembly lube. It holds a little bit better and lasts a little bit longer. In addition to lubricating on initial startup, these kind of projects are to prevent rust. And since I'm not 100% sure of exactly when that first key fire is going to be, I wanted to use something a little thicker than engine oil. Next, it's time to install the crankshaft. Depending on the engine, this may be a part you want to get a second set of hands for. Slowly lower the crankshaft down. Be careful not to just drop it. You don't want to cause any damage to the crankshaft or the bearings. Next, we're going to install the thrust washer on this engine. This limits the back and forth movement of the crankshaft. The one that I have here is 4 parts, 2 upper and 2 lower. I'm going to start by installing the 2 upper ones first. Remember, this engine is upside down, and that can be set in the groove and pushed around to the other side. You want to do that for both of the 2 top thrust washers. And a quick tip, a little bit of assembly lube will do a great job holding that in place. There are multiple different kinds of thrust washers. Some are actually built into the bearing. This just happens to be how this engine is. Next, we're going to install the bearing caps. At this point, they should be clean and have the new bearings installed. Go ahead and do that. And we're also going to I like to set them all down on the crankshaft and use a rubber mallet to just tap them down. You don't need a lot of force here, just enough to tap them into place. What you want to make sure you don't do is use the bolt to draw the cap down. Next, I'm going to evenly tighten the bolts to about hand tight. You want to make sure that you're not doing one all the way and then the other. You want to tighten the bolts down together. Our first step in our torque on this particular bolt is 30 Newton meters.
So we'll go ahead Spanner and torque all of them to 30 Newton meters, starting from the inside and working our way out. Next, we're going to do 180 degrees. That's the stretch part that I talked about earlier. I like to go ahead and mark my bolts for that 180 degree turn, which is half a turn. It's always going to be recommended to use a torque angle gauge to achieve that 180 degrees. But 180 is super easy, and whether I'm using a torque wrench angle, a separate angle gauge, or eyeballing it, I always like to put marks on the bolts. That'll allow me to quickly look and make sure I got my half turn. It'll also allow me, when I'm done, to do a quick recheck. Rechecking 30 Newton meters is very easy. It's a little bit more difficult if you're not 100% sure to put an extra half turn on something. It could result in a severe over-torque situation. Once our crankshaft is fully installed, it's time to move on to the pistons. Just like we did with the crankshaft, we want to spend a good amount of time cleaning the pistons. You want to clean the whole surface of the piston. Next, we're going to assemble the pistons and connecting rods. Crankshaft piston rod bearings, just like the crankshaft, we're going to clean the backside of the bearing and the connecting rod and cap to make sure there's no dirt or debris between the bearing and the cap or connecting rod. After our bearings are installed, we're going to get our bolts and torque the caps down. This torque is going to be 30 Newton meters with no stretch. This is what we're going to use to measure the oil clearances, just like we did on the crankshaft. This is not nearly as important on a stock, rebuild, or refresh engine as it would be if we were doing a highly modified car, but it's always a good idea to do. This is our last chance to catch any potential issues going down the road, and perhaps one of the parts we're replacing, one of the new parts, is not in perfect condition. It's just that little extra peace of mind. We'll take the measurement of the crankshaft journals with an outside micrometer, and we'll use our bore gauge again to measure the bore of the connecting rod. The difference between those two is our oil clearance. Next, we're going to move on to our piston rings and measure the ring end gap. This is a tool that makes sure that the piston ring is set properly in the cylinder. If it's not set properly in the cylinder, you'll actually get a reading and can cause problems. The easiest way to install the ring is to put it in and rotate it so it's in the cylinder, and then just push it down on the tool. You can also use a piston to be sure that the ring is square inside the cylinder. And we're going to use a feeler gauge to measure that end gap. If the gap is too small, we'll use a ring filer to grind it down. If the gap is too big, we're actually going to be looking at getting new rings. Because this is the stock bore size, and what are meant to be direct replacement piston rings, everything checks out exactly. Install the thrust washer on this engine. This limits the to go and as it would be if we were doing a highly modified. Make sure that you're organizing these piston rings based on the cylinder that you measured it in. So as we move forward, when I measure cylinder 1, this ring set, I'm going to set aside and label for cylinder 1 and continue for the other 5 cylinders. After we've measured all of the piston rings and made any adjustments to the end gap, it's time to do a quick deburr. This isn't 100% necessary. It's just one of those best practice type tips from a professional engine builder. This also does reduce the chance of scratching a cylinder or, let's face it, yourself. After we've deburred the edges of the piston rings, it's a good idea to give them a thorough cleaning. This will remove any bits that may have been left over. Dish soap and hot water work the best for this, but you do want to make sure that after they're cleaned, you do a very thorough drying them. These steel will rust incredibly fast. And as you clean and dry them, make sure you put them back in the order that they were and stay organized. Next, we're going to put the rings on the pistons. There's 2 main ways to do this. 1, using piston ring pliers. These can work pretty good, and some of the cheaper piston ring pliers work just okay at best. These pliers do take a little bit of finesse to use, so if you have old piston rings, I recommend test driving the ring pliers with the old ones and get a feel of how easy these rings can break with this tool. I'd much rather you break an old ring testing it out than break a new one accidentally. The other way that's not the by-the-book way is to roll the piston ring on. This is actually the way that most engine builders do it. I think most engine builders really hate those pliers. It's quick, it's easy, and you actually have less risk of damaging the piston ring. You do want to make sure that you do not over-twist the piston ring though, because it can distort
and you still have the opportunity to break them. Before we put the piston rings on, we want to make sure that they're in the proper orientation. The piston rings are different widths, so they actually will only go in one place properly. So we know where the oil control ring goes, we know where the middle compression ring goes, and the top ring goes. We want to make sure that we're looking at the piston rings, though. Most of them are labeled with the word up or top, indicating that they face up. After we've put all three rings on the piston, go ahead and put a little bit of oil on it and let it work its way down while you do the other ones. With our pistons, piston ring မထည့်ရင်မှ we're တော့ going ဒီ to go စီ back ပြန် to ထည့် the အောင် engine block and work on the cylinder bore. We want to ပြီး do တော့ another တန့်ရှင်းရ thorough မယ် cleaning of the cylinder bore with ပြီးတော့မှအဲ့ဒါ acetone. piston This ring is လေး our ပြန် last ထည့်တော့ shot to get rid of any dirt or debris that may cause an issue with the ring seating. Next, we lubricate it with a little bit of Marvel Mystery Oil. This works really well because it's got some lubricant in it as well as some detergent. So we're doing one final cleaning. When we're doing this step, I recommend using a အဲ့ white အင်ဂျင်ထဲမှာ towel. ဒီ It'll show piston ring any ပြန်မထည့်ရင်မှ leftover ဒီ dirt. engine ကို So if ပြန် you ပြီးတော့ do find any တန့်ရှင်းရ leftover တာပေါ့ dirt, you have the opportunity to go back in with acetone, clean it again, and then treat it again with Marvel Mystery Oil. And of course, this stuff smells pretty good. Finally, lubricate the cylinder with a bit of engine oil. We want to avoid any drive movement of the piston inside the cylinder. As we round home, it's time to put the piston in the piston cylinder. ring Before ပြန်ထည့် installing the piston, we want to make sure that the rings are clocked properly. The repair manual for this engine says the ring gaps should be 120 degrees apart. So officially, that's what we'll recommend. I have gotten pro tips of doing them 180, 0, and 180, which means that one gap will be at 6 o'clock, one gap will be at 12 o'clock, and the other gap will be at 6 o'clock. Mr. Wolf, the engine builder that helped me through this process, had mentioned that that's what they do for race engines. Once our rings are properly clocked, we're going to install the piston. This is best done with the proper ring compressor. Now, the VR6 block and bore are at an odd angle to each other, so the standard ring compressors don't really work that well. You can use them, but it's a little bit tricky. It's not just squeezing the rings and tapping it ဒါ down ဟို into the piston bore. ပြန်ထည့်နေတယ်ပေါ့ VW, of course, does make a special tool for this that's plastic, and it works average at best. It actually works terribly for me when I was doing the VR6 swap on the Cabriolet. There are companies that do make specialized ring compressors for this application that are supposed to work really well. But I've found that actually doing this by hand is really not that hard. It just takes a little bit longer. You have to go slow, and of course you have to be careful. So ဖြ if ည်း you ဖြည်း have နဲ့ the ပြန် proper ထည့်ရတာ tool, ပေါ့လေဒီ use that. piston ring ကိုအဲ့လို If you ထည့်ရ don't, တယ်ပေါ့ installing these pistons by hand can be done. Once you have a piston installed, I like to rotate the crankshaft so that the ဒီပြင်ထည့်ပြီးတော့မှဒါ journal is at crank shaft ကို the လှည့်ရ bottom, ပေါ့ which လှည့် means that the ring တွေ piston ကောင်းကောင်း will be at the very လုတ်သလား bottom မ of လုတ်လား its ကြည့်ရအောင် travel. Before attaching the connecting rod to the crankshaft, we want to, of course, make sure that our bearing is lubricated. We want to make sure our journal is lubricated, and we ကို want to လုံး make ပြ sure our စီ bearing ပြန် is ထိုး still ထား in အောင် the proper place. Next, we're going to ထူပြီးတော့မှ lubricate the bearing on the cap and bearing install ပြန်ထ the ည့် cap. We're going to lubricate the threads of the bolt as well as the shoulder of the bolt and the landing area on the cap. Those are the points of the highest stress of the connecting rod. And just like with our main caps, we want to snug these bolts down evenly. We don't want to do one all the way and then the other. Now it's up to you here. You can properly torque this bolt or just snug it up and do them all at once. I like to snug the bolts up and torque them all at once. And of course, follow the manufacturer's recommendation for torquing. For the connecting rods, I'm using ARP bolts. So there's a video that will be coming out soon on exactly how to do that. Be sure to check the description for the link to that video. I'll also try and link it up in the top right corner. After all of your connecting rods are properly torqued, it's time for a visual inspection. Go through, look at all your marks, make sure everything is torqued down properly. I like to rotate the engine around a couple of times and make sure everything moves. And then I'll re-lubricate the cylinders with some engine oil. အင်ဂျင်ကိုလုတ်ချင်မှပြန်ပြီးတော့ဒီ crank shaft တွေကောင်းကောင်းလဲမလား Alright guys, there we piston have ring it. တွေပို The သွားတယ် rotating เนาะဒါကို assembly ပြန် of the ပြီး block စမ်းနေ is တော့ fully put together. There is of course a lot of other parts that need to get installed onto this block. Our next step is going to be installing the cylinder head and timing the engine. If you guys have any questions or comments, you know what to do. If you like the video, give it a thumbs up. I always appreciate that. Don't forget, if you want exclusive content, discounts you can't get anywhere else, as well as the VW Audi training manuals for the classes that I teach. Check out the crew membership program. A couple other ways you can support the show and the work that I do. Check out the Patreon. There's a link down in the description. Or use my Amazon link where I get a little kickback off of anything you buy, and it doesn't cost you any money extra. Also, incredible shout out to Mr. Wolf and the folks at NASCAR Technical Institute for letting me come down and use their facility to put together the bottom end of this. ဒီညသင်ခဲ့တဲ့အကြောင်းအရာတွေကိုပြောရတယ်ဆိုရင်ဒါ engine operation နဲ့ပတ်သက်တဲ့เนาะဒီအကြောင်းအရာတွေကိုသင်ခဲ့တာဖြစ်တယ်။နော် engine operation မှာเนาะဒီ general engineering ရှိတယ် advanced diploma general engineering အဲ့ဒီကเนาะ
ADMEC206 ကအဲ့ဒါကိုပြင်နေတာဒါ ADMEC206 မှာနော်ဒီ engine operation နဲ့ပတ်သက်လို့ကစာအုပ်တွေကျွန်တော်ပေးထားတယ်စာအုပ်အားလုံးပေါင်းနော် electron ebook 9 အုပ်ပေးထားတယ်အဲ့ဒီ9 အုပ်ကိုကြည့်ဖို့လိုတယ်နော်ပြီးတော့ခါမှာအဲ့ဒီ9 အုပ်မှာဘာတွေပြောခဲ့လဲဆိုတော့ engine နဲ့ပတ်သက်တဲ့တိဆောက်မှုတွေအကြောင်းပေါ့လေ engine ဘယ်လိုတိဆောက်တယ်လဲနော် engine နဲ့အကြောင်းအရာတွေ engine တိဆောက်မှုတွေနော်အဲ့ဒါတွေပြောတယ်နောက်ပြီးတော့ဒီ engine ထဲမှာဆိုရင်ဒီနော်ဒီ conversion ဖြစ်တာပေါ့လေဘယ်လိုပေါက်ကွဲလဲစီနဲ့ရေနဲ့ဘယ်လိုနော်စီနဲ့လေနဲ့ပေါင်းပြီးတော့မှထဲလိုက်တဲ့ခါမှာသူတို့အောက်ပေါက်ကွဲမှုဖြစ်တယ်အဲ့ပေါက်ကွဲမှုဖြစ်တာကနေပြီးတော့မှနော်ဒီ engine ဆက်ကနေပြီး power ရရှိတယ်ဆိုတဲ့အကြောင်းတွေကျွန်တော်ပြောတာဖြစ်တယ်နောက်တစ်ခုကအဲ့ဒါနဲ့တွဲပြီးဘာတွေဆက်ပြောလဲဆိုတော့နော်ဒီ engine principle နဲ့ပတ်သက်တဲ့စာအုပ်တွေပေါ့လေဒီစာအုပ်က9 အုပ်ပေးထားတယ်နော်ဒါ Egypt ဒါ engine principle ဆိုတာရှိတယ် IC engine နဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့စာအုပ်9 အုပ်ဒါကြည့်ဖို့လိုတယ်နော်အဲ့နောက်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ကားမှာဆိုရင် engine 2 မျိုးရှိတယ် IC engine နဲ့ diesel engine 2 မျိုးရှိတယ်ဒါ internal combustion engine IC engine နော်အတွင်းပြီးလောက်ဆက် engine တွေနော်အဲ့တော့အဲ့စာအုပ်လဲဒီနော်ဒါကဟို print out လုပ်ထားတဲ့စာအုပ်ပေါ့နော်ဒီစာအုပ်လဲထပ်ပြီးလိုက်မယ်အဲ့တော့ADMEC106ချက်ပေါ်မှာလိုက်ကြည့်နော်အဲ့ချက်ပေါ်မှာအဲ့ဒါတင်နေအဲ့တော့108IC engine အဲ့ဒီနဲ့အဲ့ဒါပမာလို့ပေးထားတဲ့စာအုပ်တွေနော်485engine principle နော် IC engine နဲ့ internal combustion engine နဲ့နောက် diesel engine နော်အဲ့ဒီကြောင်းစာအုပ်တွေဘာမှရေးရတဲ့စာအုပ်တွေနော်အခုချက်ပေါက်မှာကြည့်လိုက်နော်ချက်ပေါက်မှာကြည့်လိုက်ရင်အဲ့ဒီဒီ print out လုပ်ထားတဲ့စာအုပ်တွေရှိတယ်အဲ့ဒါနဲ့ပတ်သက်တဲ့ဟာတွေပေးထားတယ်အဲ့ဒါနဲ့ပတ်သက်တဲ့ engine principle နဲ့ပတ်သက်လို့ IC engine နဲ့ diesel engine เนาะအဲ့ဒီနှစ်ခုကျွန်တော်ပေးထားတယ် IC engine နဲ့ diesel engine ဒီကချက်ပေါက်မှာကြည့်လိုက်ပြီးတော့မှအဲ့ဒါနဲ့တွဲပြီးတော့မှဘာကိုပြောလဲဆိုရင်ဒီစာအုပ်9 အုပ်ပေးထားတယ်အဲ့ဒါကတော့ GDI မှာတင်တဲ့เนาะ diesel petrol engine နဲ့เนาะ diesel engine နဲ့ပတ်သက်စာအုပ်တွေပေါ့လေဒီဟာတွေကျွန်တော်ပေးထားတယ်เนาะအဲ့တော့အဲ့ဒါတွေအပြင်ဘာပေးထားလဲဆိုတော့ဒီ engine နဲ့ပတ်သက်လို့ဗီဒီယိုတွေပြထားတယ်เนาะ engine မှာခုနပြောတဲ့ engine set တွေကနေပြီးတော့မှသူ့ကိုเนาะ engine ကခုနပြောပေးတဲ့ခါမှာဒီ engine block ထဲမှာက C တို့เนาะလေတို့နဲ့ပေါင်းပြီးတော့မှဒီ conversion ဖြစ်တာအဲ့လိုဖြစ်ဖို့အတွက်ကဒီ engine တွေကိုဘာတွေပို့လို့ဆိုရင်တော့ပန့်နေလို့တယ်နောက်ပြီးတော့အဲ့ဗားတွေလို့တယ်ပေါ့လေပန့်နေဗားတွေเนาะအဲ့ဒါမျိုးတွေလို့တယ်အဲ့ဒါတွေနဲ့ပတ်သက်တဲ့တိဆောက်မှုတွေဘယ်လိုရှိတယ်ဆိုတဲ့အကြောင်းအရာတွေကိုเนาะဆက်ပြီးတော့ပြောပါတယ်ပြီးတော့မှဒီ engine ဆက်စားတဲ့ခါမှာဆိုရင်အဲ့ဒီပန့်နေဗားတွေကမှတစ်ဆင့်เนาะဒါပောက်ခွဲတဲ့ဒီ engine အားကိုမှဒီဘင်းကိုသွားရမယ်ဘင်းကိုသွားမယ်ဆိုရင်အဲ့မှာ crank shaft တွေဆက်သွယ်မှုတွေတော့ဒါတွေပြောတယ်ပြီးတော့မှ engine ကပုံမှန်တိုင်းလဲနေရပဲမော်တော်ကားမှာ engine ကပုံမှန်တိုင်းလဲနေတာသို့တော့ကားအရှိန်မြင့်တာနဲတာတွေကဘာသွားလဲဆို gear box တွေကသွားတာfirst gear second gear third gear reverse gear တွေမူတည်ပြီးတော့မှဒီ engine ပေါက်ကွဲမှုကနော် engine ရဲ့လဲပတ်မှုတွေကဆိုရင်ဒီကားဘိန်းကိုဘယ်လိုသွားတယ်ဆိုတော့ဒီ gearing စနစ်တွေကိုလည်းကျွန်တော်ပြောခဲ့တယ်ပြီးတော့မှဒါနဲ့ပတ်သက် practical နော် practical video နှစ်ခုကိုပြရတယ်အဲ့ပရမ video ကရောဘာပြောလဲဆိုရင်ဒီ internal combustion engine မှာဘယ်လိုပေါက်ကွဲပြီးအလုပ်လုပ်တယ်ဆိုတာပြတယ်နောက်တစ်ခုကတော့အဲ့ဒီ engine မှာ crank shaft တွေ piston bar တွေဘယ်လိုစေတယ်ဆိုတဲ့အကြောင်းကိုပြောတာဖြစ်တယ်ဒါပါလဲဆိုရင်เนาะဒီ automotive engineer တွေနဲ့เนาะ general mechanical engineer တွေမဲ့ဒါ engine principle ကိုပြောတာဖြစ်တယ်
အဲ့တော့ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုเนาะဒီအခုတက်နေတဲ့အကြောင်းသားတွေကဘာကိုကြည့်ရမလဲဆိုရင်ဒီ chat box မှာကြည့်လိုက် chat box မှာတော့အများကြီးเนาะပေးထားတာဖြစ်တယ်အဲ့တော့ပထမဆုံးဘာပြောခဲ့လဲဆိုရင်ဒါနဲ့ပတ်သက်တဲ့ဒီနေ့အခုတင်တဲ့ဗီဒီယိုပြောထားတယ်အဲ့ဒီဗီဒီယိုကြည့်ရမယ်အဲ့ဒီကမှเนาะဒီ chat box ကြည့်လဲဆိုရင် PC7 engine 1 2 3 4 5 6 7เนาะအဲ့ဒါကလာလေရင်းနဲ့ကူးလာတဲ့ဟာတွေလွန်ခဲ့တဲ့နှစ်ပေါင်း30ရာ GDI မှာเนาะ final ကြီးကเนาะဒီ diesel engine တို့ petrol engine တို့အဲ့ဒါတွေအကြောင်းကိုကျွန်တော်ကူးခဲ့တာဘာလို့ကျွန်တော်ကရေချောင်း engineer လည်းကျွန်တော်လုပ်ခဲ့တယ်ရေချောင်းမှာပေါ့လေဒါ engine တွေအကြောင်းကိုလုပ်ရတယ်เนาะဝယ်ပြီးတာတော့ဒါအစစစ် engineer ပြီးတယ်ဒါပေမဲ့ရေချောင်း engineer ကျတော့ engine တွေလုပ်ရတယ်engine လုပ်ဖို့အတွက်ကဒီ GDI တက်တဲ့ mechanical power တက်တဲ့เนาะတန်ငယ်ချင်းတွေကြာပြန်ပြီးကူးလာတာအဲ့ဒါတွေကိုအခုပြန်ပြီး digital လောက်ပြီးတော့တင်နေတာအဲ့တော့ဒါနဲ့ပတ်သက်တဲ့ဒီ engine set ကเนาะဒါ PC7 engine က1 2 3 4 5 7အဲ့ဒီ note တွေကိုကြည့်ရမယ်ဒါဗမာလိုရေးထားတဲ့ note တွေပြီးတဲ့အခါမှာကိုကဘာကိုဖြေရမလဲဆိုတော့ပထမခုပြီးတဲ့ဗီဒီယိုကိုမူတည်ပြီးတော့မှ sketch the air system တဲ့ engine ဒါ engine တက်ကိုဘယ်လိုလေထည့်ပေးတဲ့ဆိုတဲ့စနစ်ကိုပြောရမယ်နောက်တစ်ခုက sketch the combustion of starting air system ဒီ starting air system ကိုမှဘယ်လိုပေးတဲ့လေကိုဘယ်လိုပေးတဲ့အဲ့ဒါကိုကြည့်ရမယ်เนาะပြီးတော့ question number 3ကတော့ဘာကိုမေးထားလဲဆိုရင်เนาะsketch တဲ့ engine timing diagram engine မှာစပြီးလေသွင်းတဲ့စီသွင်းတဲ့ဆင်အားစပြီးဘယ်လို power ဖြစ်တယ်လဲဘယ်လို exhaust ဖြစ်တယ်လဲအဲ့ဒီ timing diagram ဆွဲရမယ်နံပါတ် question 4ကတော့ sketch တဲ့ two stroke engine ကိုပုံဆွဲပါတဲ့ question 5က sketch the cross scavenging and uniflow scavenging engine တက်ကိုမှဒီ petrol ကားတွေမှာလေပေးတဲ့ခံမှာဆိုရင်ဘယ်လိုပုံစံမျိုးနဲ့ပေးတယ်လဲเนาะအဲ့ဒါနဲ့ပတ်သက်လို့နှစ်ခုကဒါ diesel engine တွေမှာလေကစီနဲ့လေနဲ့နော်လေကိုဖိတိတ်ပြီးတော့မှအရန်ကိုပိတ်ပြီးလာတဲ့ခါမှာဒါစီပန်းထက်လိုက်ပြီးတော့ပောက်ခွဲတာအဲ့လိုဖြစ်တဲ့စင်တာမှာဒီလေပေးတဲ့စနစ်ကြောင်းကိုပြောရမယ်နောက်ပြီးတော့မှ sketch turbulence pre combustion chain မှာအကြောင်းကိုရှင်းရမယ်ဒါတွေကဒီ note တွေမှာကြည်ပါနောက်တစ်ခုကတော့ဒီ conversion of diesel engine မှာဘယ်လိုပောက်ခွဲမိလောင်မှုဖြစ်တယ်ဆိုတာပြောရမယ်နော်အဲ့ဒါခါမှာအဲ့ဒါနဲ့တွဲပြီးတော့မှဒီနော်ဒီလိုတင်ခဲ့တဲ့ခါမှာဆိုပြီးခဲ့တဲ့နှစ်ပတ်သုံးကလည်းပဲဒီ engine နဲ့ပတ်သက်လို့နော်မတင်ခင်မှာ air conditioning အကြောင်းလဲကျွန်တော်ပြင်ခဲ့တယ်အဲ့ဒါလည်းကြည့်ရတယ်ဘာလို့မော်တော်ကားမှာလည်း air conditioning စနစ်ပါလာဒါပြီးတော့မှ welding တို့ဘာလို့အဲ့ဒါအကြောင်းလဲပြောတယ်ဒါတွေကဆိုပြီးတော့ Facebook ဗီဒီယိုတွေကိုပြန်ပေးတာပြီးတော့မှဘာကိုကြည့်ရမလဲဆိုတော့နော် question 8ကတော့ explain the conversion in engine ထဲမှာဘယ်လိုနော်ပေါက်ကွဲမှုဖြစ်လဲမိလောင်ပေါက်ကွဲမှုဖြစ်လဲဒါကိုပြောရမယ် sketch a mechanical injection diagram and the rate fuel system အကြောင်းကိုရှင်းရမယ်ပြီးတော့မှဒီနော်ခုနပြောတဲ့ဗီဒီယိုတွေပေးတယ် engine operation နဲ့ပတ်သက်တဲ့ဗီဒီယိုတွေနောက်တစ်ခါ engine assembly နဲ့ပတ်သက်တဲ့ဗီဒီယိုတွေရှိတယ်ဒီဗီဒီယိုကိုကြည့်ပါပြီးတော့မှ engine operation နဲ့ maintenance နဲ့ပတ်သက်တဲ့အကြောင်းတွေဒါတွေပြောရမယ်ပြီးတော့မှဒါနဲ့ပတ်သက်ပြီးတော့မှဗမာလိုရေးထားတဲ့ text book တွေပေးထားတယ်အဲ့တော့ text book 1ကတော့automatic နဲ့ပတ်သက်စာအုပ်ဗမာလိုရေးထားတာရှိတယ်နောက်တစ်ခါ engine fuel injection system နော် electronic fuel injection system က electronic နဲ့ဘယ်လိုတော့ timing ချိန်ပြီးတော့fuel ပေးတဲ့နော်ဒါ C ပေးတဲ့ဒါကိုပြောရမယ်ပြီးတော့ auto electricity နော်ကားမှာရှိတဲ့ဒီ auto လျှပ်စစ်စနစ်ကိုပြောရမယ်အဲ့တော့ဘာကြည့်ရမလဲဆိုတော့ sketch the first gear train အဲ့ဒီကိုဖြေရမယ်ပြီးတော့မှ engine principle အဲ့ဒီကမှာဗမာလိုရေးထားတဲ့စာအုပ်တွေဖြစ်တဲ့ IC engine internal combustion engine တို့ diesel engine အဲ့ဒါတွေပေးထားတယ်နောက်ကား maintenance နဲ့ပတ်သက်တဲ့အကြောင်းအရာတွေပေးထားတယ်ဒါတွေကဘာလဲဆိုရင်ကိုကလုပ်ရမယ့်အကြောင်းအရာတွေအဲ့တော့ဒါနဲ့ပတ်သက်လို့ကဒီเนาะကျွန်တော်အခုတင်တဲ့ဗီဒီယိုတွေအားလုံးကိုဘယ်ကနေကြည့်လို့ရမလဲဆိုတော့เนาะဒီလိုတော့ highlightcomputer.com/education.html မှာကြည့်ရမယ်အဲ့တော့ဒီဗီဒီယိုတွေကဘယ်မှာရှိလဲဆိုရင် highlightcomputer.com ဒေါက်တာကျော်နိုင်เนาะဒါကကျွန်တော်အခုပြောတာနိုင်ငံရေးလည်းပြောတယ်စာလည်းသင်တယ်เนาะဒါကဒီပထမ page မှာပါတဲ့ဟာတွေကတော့နိုင်ငံရေးတွေပဲအဲ့ဒီမှာမှကျောင်းစာသင်ဖို့အတွက်ကဒေါက်တာကျော်နိုင်ပညာရေးဗီဒီယိုများအောက်ပါလင့်မှာကြည့်ပါဆိုတော့ဒီအောက်ကို link ကိုကြည့်လိုက်တဲ့ဆိုရင်ကျွန်တော်သင်နေတဲ့အကြောင်းအရာတွေ့မယ်ရက်စွဲကိုလိုက်ပြီးဘာတွေသင်နေလဲဆိုတော့ဒီเนาะ Diploma Intermediate Science Part 1ကတော့9တန်း10တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေသင်တယ်ပြီးတော့မှ Diploma General Engineering အဲ့ Engineering ပါတဲ့ lesson တွေကအခုစပြီးသင်ခဲ့တဲ့ course တွေပေါ့လေ Electrical Mechanical Civil တွေအခု Mechanical ရောက်နေပြီเนาะ Mechanical က lesson ကဘာရှိလဲဆို ADMEC206 ကဒါ Mechanical lesson အဲ့ lesson တစ်ခုเนาะပြီးခဲ့တဲ့နှစ်ပတ်ကသင်ပြီးသွားပြီဒီမှာဒီ link မှာဘာပေါ်ပြထားလဲဆိုရင်เนาะဒီ9တန်း10တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေเนาะ year 11 12နဲ့ပတ်သက်တဲ့ lesson တွေသင်တယ်ပြီးတော့အခုเนาะဒီ general engineer နဲ့ပတ်သက်တဲ့အကြောင်းအရာတွေသင်တယ်เนาะပြီးတော့
ဒီအောက်ကိုဆက်ဆင်းသွားရင်တော့ဆရာ9တန်းနဲ့10တန်းနဲ့ year 6တွေအဲ့ဒါတွေတွေ့မယ်အဲ့တော့ဒါတွေအကုန်လုံးကဘာသင်ခဲ့လဲဆိုရင်တော့ဒီ vocational education နဲ့ပတ်သက်တဲ့ general engineering ရဲ့ဒါပြီး school education နဲ့ပတ်သက်လို့ year 6 7 8အဲ့ရတွေ9 10 11เนาะအဲ့ဒါတွေပတ်သက်တာဒီဒေါက်တာကျော်တာ education.hcm မှာကြည့်ရမှာဖြစ်တယ်။ရောက်လို့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီเนาะဒီ chat box မှာရှိတဲ့ဒီ link တွေကူးဖို့